ပြီဒီနေ့မှာကျွန်မဒီမှာရှက်တူရအောင်နဲ့အတူတူကကျွန်တော်နှုတ်ကပတ်တော်ငေါ်တော်ဖို့ရန်တက်ဖြစ်တယ်။ဘယ်ရောက်နှုတ်ကပတ်တော်ဆံရလဲ။အာမင်။မိတ်ဆွေဘုရားခင်ကကျွန်တော်ကိုနေစင်တိုင်းမှာကောင်းချီးပေးခြင်းတဲ့ဘုရားခင်ဖြစ်တယ်။အာမင်။ဟာလေလုယာ။ဒီမှာရှက်တူရအောင်ကနေ့နေ့တာရှက်တူရဖြစ်တယ်။ပြီးတော့ဒီစာရှက်တူရဖြစ်တယ်။ဘုရားကိုချစ်တဲ့သူတွေဖြစ်တယ်။အာမင်။ဒီနေ့မှာကျွန်တော် next level သွားမှာဖြစ်တယ်။အာမင်။ hallelujah ။ဘုရားခင်ကကျမတို့အားလုံးကိုကယ်တင်တယ်။ယေရှုခရစ်တော်အားဖြင့်ကျမတို့ကြိုးစားလို့မဟုတ်ပဲနဲ့ယေရှုခရစ်တော်အားဖြင့်ကျမတို့ရာကယ်တင်ခြင်းကိုရခဲ့တယ်။ဒါအခါမဲ့ကြီးမားတဲ့လက်ဆောင်ဖြစ်တယ်။ဘုရားခင်ကျမတို့ကိုကြီးမားတဲ့လက်ဆောင်ကျမတို့ကိုပေးထားတာဖြစ်တယ်။ယေရှုခရစ်တော်ကိုယုံကြည်သူတိုင်းဟာဘယ်လိုမှအပင်ငရေကိုမတော်ဘဲနဲ့ကောင်းတဲ့နေရာမှာဖယားခင်နဲ့အတူဝင်စားခွင့်ရရှိခဲ့တာဖြစ်တယ်။ဖယားခင်ကကျမတို့ကိုမြေကြီးမှာနေထိုင်တဲ့အခါမှာကေတင်ချင်းတစ်ခုကိုပဲပြေးတဲ့ဖယားမဟုတ်ပါဘူး။ကေတင်ချင်းတစ်ခုမှာပဲရက်နေဖို့မဟုတ်ပါဘူး။ဖယားခင်ကကျမတို့ကိုပါကိုပြေးလေဆိုအသက်နဲ့ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်ဖို့ရတဲ့လက်ပြီးခဲ့တာဖြစ်တယ်။ဟာလေလုယာ။အာမင်။ဟိုနေ့ကျမတို့ယေရှုခရစ်တော်ကိုကျမတို့ယုံကြည်တဲ့ခန္ဓာကောင်ဖယားသားတိုင်းပြေးခွင့်ရတယ်။အမွေခံထိုက်တော်တယ်ဖြစ်တယ်။အောင်မြင်တော်သူမေတ္တာရှိတဲ့တွေဖြစ်တယ်။ပြီးတော့ဖယားခင်ကကျမတို့ကိုအသက်နဲ့ပြီးွားတယ်။အသက်နဲ့ပြီးွားတဲ့အရာကိုပိုင်ဆိုင်တော်သူဖြစ်ဖို့ရတဲ့ဖယားလိုတော့ရှိတယ်။အဲ့ဒီအသက်နဲ့ပြီးွားတဲ့အရာဆိုတာဘာကိုပြောတာလဲ။မိကြီးပေါ်မှာတက်ရှင်တဲ့အခါမှာကျူရွားချင်းကိုပြောနေတာဖြစ်တယ်။ဟာလေလုယာ။မိကြီးမှာတက်ရှင်တဲ့အခါမှာကျမတို့ဟာကျူရွားအောင်မယ်။အောင်မြင်အောင်မယ်။စိုးစံအောင်မယ်။အာမင်။ကျမတို့ကမေကြီးမမာတော့ဘလို့ပဲအသက်ရှင်တက်ရှင်အရန်ကခဲ့မှုနဲ့တက်ရှင်ပြီးတော့ရှင်ယေရှုခရစ်တော်ကိုယုံကြည်လက်ခံတော်ပြကြောင်မလို့ကျမတို့ဟာတရက်ကြရင်ကျမတို့ဟာကောင်းတဲ့နေရာမှာရောက်မယ်ကျမတို့တရက်ကြရင်လည်းကောင်းတဲ့နေရာမှာရောက်မှာပါမေကြီးပေါ်မှာကြတော့ဖယားခင်ကနောက်တမလို့အရေးကိုပဲမျောလင်းပြတော့တက်မရှိစေချင်ဘူးမေကြီးမှလည်းဖယားကကျမတို့ကိုအသက်နဲ့ပြီးွားတဲ့ဘဝကိုပိုင်ဆိုင်ဖို့ရန်တော့ဖယားခင်လိုတော်ရှိတယ်အဲ့ဒီဟာကကျူရွားခြင်းဖြစ်တယ်Hallelujah. Amen. ဖယားခင်ကမိကြီးပေါ်မှာတင်တဲ့ကျမတို့ကိုကျွေးပါစေခြင်းနဲ့ဖယားခင်ဖြစ်တယ်။ Amen. ကျမတို့ကိုကျွေးပါလာကိုမြင်ခြင်းနဲ့ဖယားခင်ဖြစ်တယ်။တိကိုဖယားကကျွေးပါစေခြင်းနဲ့ Hallelujah. ပြီးတော့သူ့ရဲ့သားသမီးကိုစစ်စစ်ကြီးရာကိုမြင်ခြင်းနဲ့ဖယားမဟုတ်ဘူး။ဖယားကကျမတို့ကိုမြင်တဲ့အခါမှာကျွေးပါတဲ့သူအနေနဲ့ဖယားကမြင်ခြင်းနဲ့ Amen. အဲ့ဒီကလေးမစ်စေဒီမှာရှစ်တူရအောင်ဟာဒီနေ့မှာတည့်ရတတာလေးတင်းတတာတဲ့မှာအစင်မပီမှုတွေငွေရေးကြီးအောင်မင်္ဂလာတွေနဲ့ဟောမင်္ဂလာတွေနဲ့ဒီနေ့ပြောင်းလဲတဲ့ညဖြစ်တယ်။ hallelujah အာမင်။ရောဒီမှာရှစ်တူရအောင်ကိုကျမမိသားစုဝင်တွေဖြစ်တယ်။ကျမအားလုံးမိသားစုလို့ခံစားရတယ်။ hallelujah အာမင်။ရောကျမတို့မိသားစုဝင်တွေဖြစ်ကြမလို့ကျမဒီနေ့မှာအရေးကြီးတာကိုပြောပြသွားမှာဖြစ်တယ်။အဲ့ဒါကပါလေဆိုတော့ကျမဒီနေ့မှာကျေဝချင်းကိုကျွန်တော်ပြောမှာဖြစ်တယ်။ hallelujah အာမင်။အဲ့တော့ကျမဘဝမှာကျမအရင်တုန်းကဘယ်လိုမျိုးလူလဲဆိုရင်ကျွေးဝအချင်းကိုကျွေးဝချင်းရဲ့အချောင်းကိုပြောတဲ့အတင်းတော်ကိုသဘောမကျခဲ့ဘူးသဘောလုံးမကျဘာကြောင့်လဲဆိုတော့ကျွေးဝတယ်ဆိုတာကလောကမှာပဲလူတွေကကျွေးဝချင်းအောင်မြင်ချင်းတွေပြောနေတာမဟုတ်ဘူးလားအတင်းတော်ဆိုတာကကျွေးဝတဲ့အချောင်းကိုပြောရင်တော့တမျိုးကြီးပဲလို့ကျမခံစားရတယ်အဲ့ကျမတို့ကအဲ့ဒီကျွေးဝချင်းချောင်းတွေပြောတာတိတ်ပြီးမကြားလို့ဖြစ်တယ်။ကျမလုံးဝသဘောမကျဘူး။ဘာလို့ဒီနေရာမှာဘုရားကျောင်းဖြစ်ပြီးမှတကယ်ပဲကျွေးဝတဲ့ကျောင်းအောင်မြင်မဲ့ကျွေးဝမဲ့ကျောင်းကိုပြောရတာလဲ။ဘုရားကျောင်းဆိုတာကတကယ်ပဲဘုရားကတင်းကိုချစ်တယ်။ဘုရားကျောင်းဆိုတာတင်းတော့ဘုရားကိုတိစာရှိပါဘုရားကိုချစ်ပါစေကိုပြောတဲ့နေရာမဟုတ်ဘူးလား။ဘာလို့ကျွေးဝချင်းကိုပြောရတာလဲဆိုတော့ကျမတော့မှသဘောမကျခဲ့ဘူး။ဘာကြောင့်လဲဆိုတော့ကျမကဘုရားရှင်ရဲ့ပညာနဲ့မပြီးွားလို့ဖြစ်တယ်။ကျမကတမာတရားကိုတကယ်မသိသေးလို့ဖြစ်ပါတယ်။ကျမကိုယ်တိုင်မာယွန်းစွာလို့မြင်ခဲ့တယ်။ကျမတို့ဒီစင်းစင်းရဲရဲနဲ့အမှုတော်ဆောင်တဲ့သူတွေနော်စင်းရဲပြီးမှမှုတော်ဆောင်တဲ့သူတွေတကယ်ဖယားတခင်တကယ်ဖယားကိုတကယ်ချစ်မှမှုတော်ဆောင်တယ်လို့ထင်ခဲ့တယ်။စင်းမှုတော်ဆောင်လို့ပြောရကမှာအရင်စင်းရဲပြီးမဲ့လေဖယားတရားလုံးတယ်အဲ့ဒါကိုမှတကယ်ဖယားကိုချစ်တယ်လို့ထင်ခဲ့တယ်မဟုတ်ဘူးဖြစ်တယ်ဖယားခင်ကကျမတို့မြေကြီးပေါ်မှာတက်ရှင်တဲ့အခါမှာကျွေဝချမ်းသာဆောင်တဲ့အသက်ရှင်ဖို့ရန်အတွက်ဖယားခင်လိုတော်ရှိတာဖြစ်တယ်
အာမင်ကျမအဲ့လိုမျိုးမာယွန်းစွာမြင်ခဲ့တယ်စစ်စစ်ငယ်နဲ့အမှုတော်ဆောင်မှာဘုရားသခင်ချစ်ပြီးမှမှုတော်ဆောင်တယ်လို့ထင်ခဲ့တယ်ဒါကြောင့်မလို့ကိုယ့်ရဲ့ခံယူချက်ကြောင့်ကိုယ့်ရဲ့ခံကိုယ့်ရဲ့အမြင်ကြောင့်ပါဖြစ်လေဆိုရင်အမဲရန်ကြွေရတယ်ဆိုမရှိခဲ့ဘူးဘဝမှာအမဲရန်ကခဲမှုတွေအမဲရန်ရင်ဆိုင်ရတာဖြစ်တယ်ဘာတခုမှလုံလောက်တယ်ဆိုတော့မရှိတဲ့ဘဝမှာသွားရအင်းရဲ့တဝဖို့ရင်အင်းရဲ့တဝဖို့ဆိုရင်တော့မှခရစ်စမတ်ရောက်မှအင်းရဲ့တဝရတာခြံထဲထဲမှာဝတ်လို့မရခရစ်စမတ်ရောက်ပြီဆိုတော့ခရစ်စမတ်ဆိုတော့အင်းရဲ့တဝရဘာကြောင့်လဲဆိုတော့ကျမရဲ့အမိကကျမကိုကန်တတ်လိုက်လို့ဖြစ်တယ်ကျမရဲ့ခံယူချက်ကကျမတို့ကန်တတ်လိုက်လို့ဖြစ်တယ်အကြောင်းမလို့အရာရာဆိုဘာမှမလုပ်ရအင်းရဲ့တည်တည်ဆိုတော့ခရစ်စမတ်လောက်မှကျမကိုဝတ်ရဖယားကကျမတို့ကိုမြေကြီးပေါ်မှာခက်ခဲမှုညောင်များဆိုနေစစ်စင်းရင်းနဲ့မတော်စီချင်ဘူးဖယားကကချွေရတဲ့ဖယားဖြစ်တယ်ဖယားကငါရွှေကိုကငွေကိုကပိုင်တဲ့ဖယားဖြစ်တယ်လို့ပြောတယ်ဖယားကအဲ့လိုပိုင်ပြီးမှသူ့ရဲ့တမသူ့ရဲ့သားသမီးဖြစ်တဲ့တည်းကျမတို့စင်းရဲနေတာဖယားမြင်ချင်တယ်လို့ထင်လားမမြင်ချင်ဘူးကျမတို့စင်းရဲတာဖယားလို့လုံးဝမဟုတ်ပါဘူးကျမတို့ခက်ခဲတာဟာဘုရားလိုလောလုံးဝမဟုတ်ပါဘူး။ဘုရားကသူဟာရွှေကိုကောငွေကိုကောပိုင်နေဘုရားပဲ။အရာအားလုံးဆက်ကြောင်တာတစ်ခုလုံးကိုပိုင်တာအုပ်ဆိုတဲ့ဘုရားပဲ။အဲ့တော့သူမြင်ချင်တာကတင်ကြွေပါတာကိုဘုရားမြင်ချင်တယ်။ဟာလေလုယာ။တင်အောင်မြင်တာကိုဘုရားမြင်ချင်တာ။အာမင်။အချို့တွေကဘုရားရှိမှတနာကမနဲ့သွတ်တော့တာကိုဘုရားတနာမယ်ထင်နေတာ။ဘုရားကကျမတို့ကိုကြွေပါတာမြင်ချင်တယ်ဘုရားခင်ဗျာ။ဘာကြောင့်သူကိုတိုင်ကိုကကြွေပါတယ်ဘုရားခင်ဗျာ။အာမင်အချို့တွေကနော်ဖျက်ကင်းငါ့ကိုကြွေရချင်းပေးပါငါ့ကိုအောင်းမင်းချင်းပေးပါလို့ပြောတဲ့ခါမှာလောဘကြီးတယ်အတားကြီးတယ်လို့လွေးမှားစွာမြင်တတ်ကြတယ်တောင်းလို့ရတယ်ဖျက်ကကျမတို့ပေးချင်တော့ဖျားခင်ဖြစ်တယ်ဟာလေလုယာအာမင်ဒါမာယူနဲ့အရာတွေမဟုတ်ပါဘူးဖျားကကျမတို့ပေးကြည့်လို့မှာကြွေရစေချင်တဲ့ဖျားဖြစ်တယ်အောင်းမင်းပွဲ့တဲ့ဖျားကလိုတော့ရှိတာဖြစ်တယ်အာမင်တို့ကျမကိုယ်တိုင်ချမ်းသာနောက်ပိုင်းမှာကျန်းစာများများဖတ်တဲ့အခါမှာကျမတိသွားတယ်။ဝါးကျမခံယူခဲ့ရတယ်အမဟာကြီးပဲ။ဖယားကင်ကကျန်းစာထဲမှာငွေရေးချင်းနဲ့ပတ်သက်ပြီးမှအများကြီးရေးခဲ့တယ်။အများကြီးပြောခဲ့တယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့သားသမီးစင်ရတာကိုမလိုလားတဲ့ဖယားကင်ဖြစ်တယ်။သူ့ရဲ့သားသမီးကိုအောင်မြင်စေချင်တယ်။သူ့ရဲ့သားသမီးကိုကြွယ်ဝစေချင်တယ်။အာမင်။ဖခင်တယောက်ကသူ့ကိုယ်တိုင်အင်ဒီပိုင်တာနဲ့ကားဒီကိုပိုင်တာနဲ့ဆံကယ်တွေများပိုင်တာနဲ့သူ့ရဲ့သားသမီးတွေစင်ရနေမယ်ဆိုရင်ပါကင်ပြောမယ်စိတ်ကောင်းမယ်ထင်လားစိတ်မကောင်းဘူးပါကင်ပြောကကိုတာကားမစီးနိုင်တာကိုတာဆံကယ်မစီးနိုင်တာကိုရဲ့တာသမီးကိုကားဒီအင်္ဂလိပ်ပိုင်ဖို့ရတဲ့လူတော်ရှိတာပဲအဲ့လိုပဲကျမတို့ကိုကိုရဲ့ဖျားကင်ကကောင်းတော့ပါကင်ဖြစ်တယ်တင်းကိုကြွေဝဖို့ဖျားလူတော်ရှိတယ်တင်းချမ်းတော်ဖို့ဖျားလူတော်ရှိတယ်တင်းအောင်မင်းဖို့ဖျားကလူတော်ရှိတာပဲဟာလေလုယာဒီမှာရှိတဲ့အလုံးအတိစာရှိတဲ့သူတွေဖြစ်တယ်ဖယားကိုချစ်တဲ့သူတွေဖြစ်တယ်အာမင်ဖယားကကျမတို့သူ့ကိုချစ်တယ်တစ္ဆာရှိတယ်အဲ့ဒီနေရာမှာပဲကျမတို့ရက်နေဖို့မဟုတ်ကျမတို့ဖယားကင်ကမိကြီးမှာတက်ရှင်တဲ့ခါမှာအောင်မင်းချစ်တဲ့တက်ရှင်ဖို့ရန်တော့ဖယားကလိုတော်ရှိတာဖြစ်တယ်အာမင်ဟာလေလုယာအာမင်ရောပိုက်ဆံကအဖြစ်မဟုတ်ပါပိုက်ဆံကလုံးဝအဖြစ်မဟုတ်ပိုက်ဆံကအတုံးပြတဲ့သူရဲ့လုံဆောင်ချက်နဲ့ပဲဆိုင်တာဖြစ်တယ်။ပိုက်ဆံတချို့တွေကကြတော့မှတ်မှန်။တချို့တွေကဘလို့လုပ်လဲဆိုငါပိုက်ဆံအရင်မရှိချင်ဘူး။ဘာဖြစ်လို့လဲဆိုတော့ငါပိုက်ဆံအရင်ရှိမှနာချီသွားပြီးမှတကယ်ဖျားကိုမိတ်သွားမယ်လို့ထင်တာမဟုတ်ဘူးဖြစ်တယ်။ပိုက်ဆံဆိုတာကကြောက်ရွံ့မှုမားနေတာမဟုတ်ဘူး။ပိုက်ဆံကိုဘလို့သုံးလဲဆိုရေးကြည့်တာဖြစ်တယ်။အာမင်အချို့ကတော့ဟုတ်ပါလေပိုက်ဆံကြီးရှိလာတဲ့အခါမှာရွှေကြီးပေါက်တဲ့အခါမှာခြေကြီးပေါက်တဲ့အခါမှာမလုပ်လေဆိုတော့ပိုက်ဆံရှိလာတဲ့အခါမှာအရင်ကမိန်းမတစ်ယောက်ကို၃ယောက်ဖြစ်လာ၄ယောက်ဖြစ်လာအရင်ကစင်းရတော့အေးစင်းနေတာကိုမူရင်းဇေဝတွေတုံးလာဘီယာသမားတွေဖြစ်လာဘာကြောင့်လဲဆိုတော့ပိုက်ဆံကိုလွေမားစွာအသုံးပြုခဲ့လို့ဖြစ်တယ်ပိုက်ဆံကိုသူကနုကပတ်တော်ဖယားကိုမတိတဲ့အခါမှာနုကပတ်တော်တမန်တော်ရဲ့ကိုမတိတဲ့အခါမှာလွေမားစွာအသုံးပြုတဲ့အခါမှာသူတို့ဘုရားတချို့တွေကငါပိုက်ဆံရှိချင်ဘူးပိုက်ဆံရှိငါဘဝပျက်စီးမယ်ငါပိုက်ဆံရှိခင်ငါမာနကြီးတော့ပြီးမှလောဘကြီးတော့ပြီးမှငါအယံကိုတော့ပျက်စီးသွားမှာပိုက်ဆံကကျမတို့ကိုဖျားပေးတာပျက်စီးဖို့မဟုတ်ပါဘူး
တုံးနေသူနဲ့ပဲဆိုင်တာဖြစ်တယ်။ဟာလေလုယာ။တချို့တွေကတော့ဟုတ်တယ်ပိုက်ဆံကိုလွေမားစွာတုံးတယ်။ပိုက်ဆံရှိလာတဲ့အခါမှာဘဝတွေကိုမိတ်သွားပြီးမှပြက်စီးသွားတယ်။ဝမ်းနေချင်းနဲ့သူ့ရဲ့ခက်မှကြာတော့သူ့ရဲ့မိဘကြီးခက်မှကြာတော့အိမ်ပိုင်နဲ့ကားပိုင်နဲ့သူ့သားသမီးခက်မှဘာမှကြံတော့ဘူး။အကြောင်းလဲလွေမားစွာတုံးခဲ့လို့ဖြစ်တယ်။ဖယားချင်းကကျမတို့ကောင်းကြည့်ပေးတဲ့အရာကဘလို့မျိုးလဲဆိုပြီးวันนี้ฉันไม่ยอมนอนในกองที่กูพี่ฉันไปหาพี่เลยฮาเลลูยาอ่ะชูฉันตาได้อย่างก็တော့ใจตรุณีเลยพยาก็เลยไม่ตีละในคามาตรุบัวมานอกสู้มาไอ้นี่ไปสังก็ตรุก็เปลี่ยนวันแน่สิเลยตูตาตะมี้นี่มาซงชงละเลยติลงยัดนี่ก็มาอยู่เนี่ยพยาที่ก็จมารกูพี่ฉันในกองที่ก็วันนี้ฉันไม่ยอมนอนเลยอามินชีกูพยาก็จมารกูพี่ฉันไปหาพี่เลยพยาไปในกองที่ก็တော့วันนี้ฉันไม่ต้องมายอมไม่อยากฮาเลลูยาအဲ့ဒီအောင်မြင်ခြင်းကိုဖခင်ကကျွန်မတို့ပေးခြင်းနဲ့ဘုရားခင်ဖြစ်တယ်။အာမင်။တို့ကျွန်တော်တို့ပိုက်ဆံရှိလာတဲ့ဆိုရင်မဲ့ဆိုရင်ကျွန်တော်ကအများကြီးလုံလို့ရတယ်။အခုကျွန်တော်တို့တော့ပိုက်ဆံအများကြီးကြွေဝလာတဲ့ဆိုရင်ဘင်းစားသမားတွေအများကြီးပဲမြန်မာပြည်မှာနေဆိုရင်တို့တွေကိုခေါ်ပြီးမှတနည်းအားမှာသမင်းတွေကြွေပြီးမှအိမ်တွေကိုငှားပေးပြီးမှတို့ကိုလူကပတ်တော်တွေတင်ပေးမယ်ဆိုရင်လူကောင်းအများကြီးဖြစ်လာနိုင်တယ်။ခက်ခဲတဲ့သူတွေစဉ်းရဲတဲ့သူတွေကိုကူငီပြီးမှအများကြီးသူများတော့ကောင်းကျိုးဖြစ်လာနိုင်တယ်။မလေးရှားမှလည်းလုံးမရှိတဲ့သူတွေအများကြီးပဲ။ကျွန်တော်တို့ပိုက်ဆံတဲ့အများရှိခဲ့မယ်ဆိုရင်ကုမ္ပဏီတွေနဲ့ချိတ်ဆက်ပြီးမှမြန်မာလူမျိုးတွေကိုလုံးလေးသူမဲ့လူတိုင်းလုံရလို့ရတယ်။ကောင်းတဲ့အရာတွေလုံးလုံးအများကြီးရှိတယ်။ Even ကလေးပွဲလုံးလုံးရတယ်။အာမင်။ Even ကလေးပွဲလုံးတဲ့ဆိုတဲ့အခါမှာကျွန်တော်ကားကြီးစစ်စင်ပေးရတယ်။အစားတောင်းကြီးကျွေးရတယ်။သူတို့အတော်အပြတ်နဲ့စစ်စင်ပေးရတယ်။အမစစ်စင်ပြမလူရီများစွာတက်ရှင်ရဖျားကိုတည်လာမှာဖြစ်တယ်။ကျမတို့ဟာချမ်းသာမယ်ဆိုရင်ကျမတို့တွေဟာကောင်းတဲ့အရာတွေအများကြီးလုပ်လို့ရတယ်။ဖျားနိုင်ငံတော်ချေပြောင်းဖို့အများကြီးလုပ်လို့ရတယ်။ဖျားမုန်းထင်ရှားဖို့အများကြီးလုပ်လို့ရတယ်။အကျမတို့တွေဟာမန်ကန်တဲ့ချမ်းသာခြင်းကိုလိုချင်ဖို့ရတယ်လို့ရတယ်။ငါမကြွေဝချင်မပြောပါနဲ့။ကြွေဝချင်တာကဒီမားနေတာမဟုတ်ဘူး။ဖျားကိုယ်တိုင်ကတိကိုကြွေဝစေချင်တဲ့ဖျားဖြစ်တယ်။ငါလေးအရာအောင်မြင်ချင်တယ်တိလားငါလေးလောဘအရန်ကြီးမလားမသိဘူးမဟုတ်ဘူးဒါဖရားတည့်ရနေဖြစ်တယ်ဖရားကတိကိုအောင်မြင်စေချင်တဲ့ဖရားဖြစ်တယ်ဟာလေလုယာအာမင်ငါအရာအောင်မြင်ချင်တဲ့စိတ်ကြီးရှိတယ်တိလားဖရားမကြိုက်ဘူးတိလားဖရားအရန်ကြိုက်တယ်တိမောအောင်မြင်ချင်တဲ့အကောဖရားမကြိုက်တာဟာလေလုယာတိအောင်မြင်ချင်တာဖရားကြိုက်တယ်ဒါပေမဲ့မင်္ဂန်နဲ့အောင်မြင်ဖို့တော့လိုတယ်တမာတဲ့နဲ့ညီတဲ့အောင်မြင်ချင်ဖြစ်ဖို့တော့လိုတယ်ฮาเลลูยาตีนอามินะพะยายามวันตานี่ล่ะตีนชันตานะพะยายามวันเหมี่ยวนี่ล่ะตีนซินเนล่ะพะยาตวันแม่ไม่ฉินเน่ฮาเลลูยาจูนจุยวะดาพะยาวันเหมี่ยวเด้จูนจุยวะละก็มินฉินะพะยาไปเด้ตีนอามินะมินฉินตีนก้าวเหยตีนเอ็งไปนะมินฉินะพะยาไปเด้ฮาเลลูยาเอ้ามาตุยตาตะมีปีตามาแล้วพะยางาชูကျေကိုပိုင်တယ်ငွေကိုပိုင်တယ်စကြဝဠာတစ်ခုလုံးကိုပိုင်တယ်လို့ပြောမှာတာသမီးစင်းရဲတယ်ဆိုရင်ဘုရားဝန်းနေနေမှာဘုရားခင်ကကျမတို့ကိုကြွေဝစေခြင်းနဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာအမေးစကျမတို့ဟာကြွေဝဖို့ဆုတောင်းလို့ရတယ်ဆုတောင်းပါအာမင်ချူရီကငါကြွေဝဖို့ဘုရားခင်ငါ့ကိုကြွေဝစေပါအောင်မင်းစေပါလို့ပြောရင်ငါမာသွားမလားလောဘမှာလောဘကြီးသူများပြေးသွားမလားမဟုတ်ဘူးတောင်းလို့ရတယ်ဘုရားပေးခြင်းနဲ့ဘုရားဖြစ်တယ်Hallelujah. Amen. Tomorrow, Paya can go to the door. Sergi is sorry on the Sergi David Laro, a young man. Paya Muros on the bed. PK at timer. The key good name and the guy, Paya King, Dignity, Dunnett, him at the hour as young man. Prophet Mari, a young Paya can go by my own beauty. Dory go call him a timer, confident Aluna. Eddie, a sasong go just the Aron, Sergi David Laro, the other power. Wow.မီလီယံနဲ့ကုန်တာဆရာပြောခဲ့တာပါလေ။ကြည်ကျမတို့ဖရာသားသမီးတွေဒါကြွေဝမယ်ဆိုရင်ဖရာဘုံဘောက်ချီချောင်းမလဲ။ဟာလေလုယာ။အဲ့ဒီနေရာမှာနမလေးကနာအများကြီးဖြစ်တယ်။လူရီကတက်ရှင်နဲ့ဖရာကိုတည်တယ်။လူရီကမျောရင်းချက်မဲ့တဲ့သူတွေကမျောရင်းချက်တည်တယ်ပြန်ရတယ်။လူနေမကောင်းတဲ့သူတွေအားလုံးမျက်စိကတော့ပြန်မြင်တယ်။ဟာလေလုယာ။အာမင်။ဖယားခင်ကသူ့ရဲ့တာသမီးကိုမိကြည့်မှအဲ့လိုသွားစေခြင်းနဲ့ဖယားခင်ဖြစ်တယ်။အဲ့တော့ကျမတို့ညာကြည်ဝဖို့ရံလို့ရတယ်။ဒီဟာကြည်ဝဖို့စတောင်းလို့ရတယ်။အာမင်။အာမင်ဖို့စတောင်းလို့ရတယ်။အ
ချို့ကအရမဲ့လုံးမကြီးသွားမလားဆိုတော့အဲ့ဒါဖယားခင်ကျွန်တော်ကိုတောင်းနေချင်တာဖယားဖြစ်တယ်အဲ့တော့မိတ်ဆွေဒီကနေ့မှာကျွန်မဟာပြပါစေကျွန်မတို့တာဟာလွေးမားစွာနဲ့ကျွန်မအရင်တော့ကလွေးမားစွာနဲ့ကျွန်မမင်ခဲ့တယ်ကျွန်တော်တို့ကပတော်များများဖတ်တဲ့အခါမှာကျွန်မအမင်းနေပွင့်သွားတာဖြစ်တယ်ဟာလေလုယာအာမင်ရမေဇဖျားကကျမတို့ကိုအောင်မြင်စေချင်တင်းကိုကြွေဝတာကိုမင်းချင်တော့ဖျားခင်စေအဲ့တော့ကျမ်းပိုက်တော့ဖတ်စေချင်တရားဟောရာကျမ်းခန်းကြီးရှစ်အငယ်ဆက်ရှိကိုဖတ်စေချင်ဒါတော့ဖျားခင်ကတဲ့သူ့ရဲ့ပြင်းရင်တရားတော်ကိုတဲ့ယဉ်နိုင်ကဲတို့တီစီလို့တော့ငါတဲ့စီစဉ်ရတတော့အစွန်တတိကိုဖျားခင်ပေးတော်မူ၏ဖျားခင်ကသူ့ရဲ့တာသမီးကိုပါကိုပေးတယ်ဆိုတော့စီစဉ်ရတတဲ့အစွန်တတိကိုပေးတယ်ဖျားပေးတယ်အာမင်။တင်ဟာငွေကိုခရီးလုံးနိုင်တဲ့အစွမ်းကိုဖျားကပေးထားတယ်။တင်ဟာငွေကိုဖန်တီးနိုင်တဲ့အစွမ်းကိုဖျားကပေးထားတယ်။တင်ဟာအောင်မြင်နိုင်တယ်လို့ပြောနေတဲ့သဘောဖြစ်တယ်။ဟာလေလုယာ။မိတ်ဆွေတိမာရှိရဲ့။အာမင်။ဘေးလိုပြောရင်တိမာရှိရဲ့။အာမင်။ဖျားအချင်းကကျွန်တော်တို့ကိုစီးစင်ရတတ်တဲ့အစွမ်းကိုပင်ပေးပီးတာဖြစ်တယ်။အာမင်။အဲ့ဒီအရာကဖျားအချင်းကကျမတို့ကိုယုံကြည်သူတွေကိုကြီးမားတဲ့လက်ဆောင်ဖြစ်တယ်။ဘုရားကကျမတို့အရာကိုယုံကြည်သူတိုင်းကိုပေးတဲ့ဘုရားဖြစ်တယ်။အာမင်။အချို့အောင်မြင်တဲ့သူတွေကိုပြောနေတာမဟုတ်ဘူး။ဒီနေ့ကျမတို့ကိုပေးတဲ့ဘုရားခင်ဗျာ။ဒီကိုဘုရားကကြီးစင်ရတဲ့အစွမ်းအောင်မြင်ခြင်းကိုပေးတဲ့ဘုရားခင်ဗျာ။အာမင်။ပြီးတော့ဘုရားခင်ကကျမ်းစာထဲမှာငါဟာအာဗြဟံ၊ဣသက်၊ယာကုပ်ရဲ့ဘုရားလို့ပြောခဲ့တယ်။အာဗြဟံကအရင်တော့ဘလို့မျိုးလူလဲဖယားမသိခင်မှာဘလို့မျိုးလူလဲဆိုတော့လုံလောက်စွာနဲ့အသွားတဲ့သူတွေဖြစ်တယ်အရန်စင်းရတဲ့မိသားစုတွေမှာတော့မဟုတ်လုံလောက်တယ်စင်ပြတယ်ဖယားကကျမတို့ကိုပေးချင်တာလုံလောက်မဟုတ်ဘူးအော်တနည်းဟိုအလုံးလုံးတယ်စားတယ်တောက်တယ်စင်ပြတယ်တာမဟုတ်ဘူးဖယားကကျမတို့ကိုပိုရှန်နဲ့ကောင်းကြီးကိုပေးချင်တယ်ဖယားဖြစ်တယ်အာဗြဟံဖယားရင်သူ့ကိုခေါ်တယ်ဘာလို့အာဖယားရင်ကအငါအာဗြဟံဣသက်ယာကုပ်ရဲ့ဖယားလို့ပြောတာလဲသူတို့ကိုပြန်ကြည့်လိုက်ရအောင်သူတို့တော့ရောက်ပြန်ကြည့်အောင်အာဗြဟံကဖယားနောက်လိုက်တဲ့နောက်ပိုင်းမှာသူ့ရဲ့စီးစိမ်ဥစ္စာကမေကြီးမှမဆန့်ဘူးတဲ့ဝေါဟာလေလုယာအာဗြဟံရဲ့စီးစိမ်ဥစ္စာကမေကြီးမှတော့မအဲ့ဒီခက်တော့မဆန့်ခဲ့ဘူးဖယားကတော့ကောင်းကြည့်ပေးတာအာမင်သူ့ရဲ့သားယာကုပ်ဖယားကသူ့ကိုကြွေဝစွာကောင်းကြည့်ပေးတယ်ဣသက်ကိုလည်းဖယားကကြွေဝစွာကောင်းကြည့်ပေးတယ်အာမင်ဖယားခင်ကသူရဲ့သူခေါ်တဲ့သူရဲ့အားလုံးကိုအရင်တော့ကဘလို့မျိုးလူပဲဖိခဲ့ဖိခဲ့သူခေါ်ပြီးဖျားနောက်ကိုလိုက်တဲ့သူရဲ့အားလုံးကိုဖျားကဘလို့ကောင်းတယ်ပြည်လဲဆိုတော့ပိုရှန်စွာကောင်းတယ်ပြည်လဲဖျားတင်တယ်လုံလောက်တာမဟုတ်ဘူးပိုရှန်စွာကောင်းတယ်ပြည်လဲဖျားပြည်ရှန်ထက်စွာကောင်းတယ်ပြည်လဲဖျားတင်တယ်ဒီနေ့ကျွန်တော်တို့ဒီနေ့မှာဖျားကအဲ့ဒီအရာကိုပြည်ချင်တယ်ဖျားပြည်ဟာလေလုယာအာမင်အဲ့မိတ်ဆွေကျွန်တော်တို့ဒီဟာ mindset ပြောင်းလဲပို့လို့တယ်ကျွန်မလည်းအရင်တော့ကကျမရဲ့သွေးခေါ်ကအရာအောင်မြင်ချင်တဲ့သူကိုမြင်တဲ့အခါမှာသဘောမကျဘူး။အရာအောင်မြင်ချင်တာပဲလောဘကြီးလိုက်တာ။အစ်စစ်ဆိုင်ဆာလုံတောက်ယူအစင်ပြီးမပြီးဘူးလား။အရာအောင်မြင်ချင်တာပဲအရာမြင်ကတာ။တကယ်တော့ကျမမားနေတာ။ကျမအမြင်မပွင့်ခဲ့တာ။ကျမ mindset တော့ပြောင်းလဲခဲ့တာ။မကြောက်နဲ့ကျန်းစာမကောင်းကောင်းမဖတ်တာ။တချို့သူတွေအဲ့လိုမျိုးလူတွေကိုအပြစ်မြင်နေဆိုရင်ကျမလိုမျိုးဖြစ်ခဲ့တယ်ဆိုရင်ကျမ်းစာမှာပါဖို့လို့ရတယ်။ hallelujah အာမင်။အဲ့ဒီနေရာမှာကျမတို့ကြည့်တဲ့အခါမှာဘုရားခင်ကမိတ်ဆွေ။ကျမဘဝမှာလေအရင်တော့အယံခက်ခဲခဲတာ။ကားတစ်ခါစီးဖို့ရတယ်အကြီးကြီးဆူတောင်းရတာ။ကားတော့ပိုက်စားမရှိခဲ့ဘူး။အယံခက်ခဲခဲတာဘာမှဆိုခက်ခဲခဲတာ။ဒါမဲ့ကျမကိုအဲ့ရဲ့ထဲကနေအခုချိန်မှာလွတ်မြောက်ချင်းကိုပေးခဲ့ပြီဖြစ်တယ်။အဲ့ဒီစင်ရဲ့ချင်းကနေကျမအခုချိန်မှာလွတ်မြောက်သွားပြီဖြစ်တယ်။ဘာကြောင့်လဲစမ mindset ပြောင်းသွားတဲ့ခါမှာကျမလွတ်မြောက်သွားတယ်။ကျမပိုက်ဆံ30 20ရဖို့ရန်အတွက်ကျမဘယ်တော့မှအယံစုမတောင်းတော့ဘူး။ဒီထက်ကြီးကြီးပဲတောင်းတော့တာ။ hallelujah ။တည်တယ်ဖခင်ကငါ့ကိုဒီနေ့မှာဒီမှာမဟုတ်ဒီနေ့မှာပဲရက်နေဖို့မဟုတ်။လုံလောက်တဲ့နေ့မှာမဟုတ်ဖခင်ကကျမကိုအောင်မြင်ခြင်းပေးအောင်မှာ။ထိတ်ဆုံးမှာကြွေဝတဲ့ခုကိုပေးအောင်မှာ။ကျမဖခင်ကိုဘသူလဲတည်လာတဲ့ခါမှာဖခင်ကဘလိုမျိုးဖခင်လဲ။ဖခင်ကကျမကိုဘာဖြစ်စေချင်လဲတည်လာတဲ့ခါမှာကျမတောင်းရဲသွားပြီဖြစ်တယ်။တော်လာတာမှာအကြီးကြီးတောင်းထားတာ hallelujah amen ကျမရင်တော့ပိုက်ဆံ30ရဖို့အရန်စုတောင်းရတာပိုက်ဆံ30ရဖို့အရန်စုတောင်းရတာအဲ့ဒါဘုရားကလည်းကျမကိုလွတ်မြောက်စေတယ်ဗျာဒီနေ့မှလည်းတင်းတို့ကိုဖျားတယ်ဒီနေ့မှလွတ်မြောက်ချီးဖို့ပေးပါဗျာ
ဟာလေလုယာအာမင်ဖခင်ကကျွန်တော်တို့ကိုတစ်ဆယ်နှစ်ဆယ်လေးနဲ့တရားနေရာလေးနဲ့အရင်ယုံကံဘွားကနေလွမြောက်စေခြင်းနဲ့ဖခင်အထင်ဖြစ်တယ်အာမင်ဖခင်အဲ့မှာတိတ်ကုန်နေစေခြင်းကိုမကြောက်လေဆိုတော့ဖခင်တိတ်ခါကြတယ်ဖခင်ကဟာအချွေဝါချမ်းသာတဲ့ဖခင်ဖြစ်တယ်အောင်မြင်တဲ့ဖခင်ဖြစ်တယ်တိတ်ကုန်အောင်မြင်ဖို့ဖခင်လိုလို့ရှိတယ်ဟာလေလုယာအာမင်ကျမ်းစာထဲမှာဖခင်ကနေရာမာတွေပေးခဲ့တယ်အဲ့ဒါဆိုရင်အဲ့ဒီထဲကနေကျွန်တော်တို့ဘယ်လိုလုံမြောက်မလဲဖခင်ခင်ကကျွန်တော်တို့ကိုနိယာမလို့ဖခင်ကကျွန်မကိုပြီးခဲ့တာဖြစ်တယ်အဲ့တော့ဒီနေ့မှာကျွန်မအနေနဲ့ဒီမှာရှစ်တရားလုံးကိုကျွန်မတော့ပြောပြချင်တယ်နံပါတ်၁ချက်အနေနဲ့ကျွန်တော်တို့လုံမြောက်ချင်တယ်ဆိုရင်ကျမ်းစာထဲမှာနိယာမရဲ့နိလန်းတွေရှိတာဖြစ်တယ်ဒီနေ့မှာတင်းတော့အားလုံးပိုက်ဆံတစ်ဆယ်နဲ့ဆယ်လေးယုံကံဘွားကနေဖခင်ကတင်းကိုလုံမြောက်ချင်ကိုပြီးတော့မှာဖြစ်တယ်ဖခင်ကတင်းကိုအောင်မြင်တဲ့နေပေမှာပို့ဆောင်ပြီးတော့မှာဖြစ်တယ်Hallelujah. Amen. ကျမတစ်ဆယ်နှစ်ဆယ်လေးတရားနာလေးနဲ့ဘယ်တော့မှဆုမကောင်းတော့ဘူး။ဖခင်ကြီးပဲဖခင်တော်တော်တာ။ Amen. အဲ့တော့နံပါတ်၁ချက်နေနဲ့ကျမစေဖို့တဲ့ဖို့အကြောင်းကိုကျမလည်းပြောချင်တယ်။ Amen. ဘာစေဖို့တဲ့ဖို့ကျမလည်းပြောပြချင်တယ်။အဲ့တော့ကျမကျမ်းစာပိုက်ကိုဖတ်စီချင်တယ်။ကမ္ဘာတန်ခန်းကြီး14အငယ်18ကနေကျမတို့ကဖတ်ရအောင်။စေဖို့တဲ့ဖို့ဆိုတာဘယ်အနေစတာလဲ။ဒီမှာရှိတဲ့အလုပ်အချို့ရဲ့ဂျာဖို့မှာပါစေဖို့တဲ့ဖို့ချိုးရစင်စေဖို့တဲ့ဖို့အကြောင်းပြသူများဟောတယ်လေဖြစ်ကောင်းဖြစ်နိုင်တယ်စေဖို့တဲ့ဖို့ကြောင့်အလုပ်နားလည်မယ်လို့ကျမယုံကြည်တယ်ဒါပေမဲ့အချို့သူတွေနားမလည်တဲ့သူတွေကျမဒီမဲ့ဆွတောင်းပြောပြချင်တာဖြစ်တယ်အာမင်မင်းတာကအရန်ရည်ကြည်တဲ့အရာတွေမလို့ဖြစ်တယ်အာမင်လို့စေဖို့ဘုကဘယ်ကနေစလာလဲဆိုအာဗြဟံကစခဲ့တာဖြစ်တယ်အာမင်ဘာကြောင့်ပြလဲဆိုဒီမှာကျမတို့ကြည့်တဲ့အခါမှာမလခီစေတဲ့ဘလို့မျိုးလူလဲဆိုအာဗြဟံကဘသူ့ကိုဆက်ပွတ်ပို့ပေးတယ်မလခိစေတာဖြစ်တယ်မလခိစေတဲ့ကယေဘရဟိဖြစ်တယ်ဖခင်အမှုတော်ကိုဆောင်နေသူဖြစ်တယ်။မာကြောင့်ပြရတယ်ကျွန်မလည်းရှင်းပြပေးမယ်။အဲ့ဒီမလခိစေတဲ့ကအာဗြဟံကိုမုန်နဲ့စပီကိုယူဆောင်ပေးတယ်နဲ့။အဲ့ဒီအာဗြဟံကိုအာဗြဟံစီမှာအဲ့ဒီမလခိစေတဲ့ကရောက်သွားတယ်။ရောက်တော့မုန်နဲ့စပီကိုယူဆောင်ပေးမှာအာဗြဟံကိုပေးတဲ့အခါမှာအဲ့ဒီမုန်နဲ့စပီရေလို့ပြောတဲ့အခါမှာဖယားအသွေးအသားနဲ့ဆိုင်တဲ့အရာကိုပြောတာဖြစ်တယ်။အာမင်။မလခိစေတကဘသူ့ကိုလည်းပုံဆောင်လဲဆိုတော့ယေရှုကိုလည်းပုံဆောင်တာဖြစ်တယ်။အာမင်။ဆိုတော့အဲ့ဒီအသွေးအသားနဲ့ဆိုင်အာဗြဟံကိုအသွေးအသားနဲ့ဆိုင်တဲ့မလခိစေတကအဲ့ဒီမုန်နဲ့စပီကိုယူဆောင်ပေးတဲ့အခါမှာအာဗြဟံကအယံဝန်တာလို့အယံဂျေစုတည်လို့သူ့ကိုပါပေးတယ်ဆိုတော့ကျေးဇူးပြုနေနဲ့ကျေးဇူးတင်နေနဲ့သူ့မှာရတဲ့အရာတွေအားလုံးထဲကနေဆယ်ဖို့တပို့ပေးခဲ့တာဖြစ်တယ်။အာမင်။ဆယ်ဖို့တပို့ကျမတို့ပေးခွင့်ရတာဟာကျေးဇူးတော်ချီးမောင်းဖို့လိုတယ်။အာဗြဟံက "तू ဟာအသွေးနဲ့အသားနဲ့ဆိုင်နေ"ဆိုရကို तू တည်တဲ့အခါမှာယေရှုနဲ့ဆိုင်နေဆိုသူတည်တဲ့အခါမှာကျေးဇူးတင်အနေနဲ့မလခိစေတဲ့ကိုယေဘရဟိပြတဲ့ဖခင်လူကိုဆယ်ဖို့တပို့ပေးခဲ့တာဖြစ်တယ်။ကျေးဇူးတည်နေနဲ့ပြီးခဲ့တာအာမင်ကျမတို့ဆေဖို့ဖို့ပေးတိုင်းမှာဟာပေးချင်ပေးချင်မပဲကျေးဇူးတည်နေနဲ့ပြီးဖို့ရန်တက်လို့တယ်အာမင်ဆေဖို့ပေးကမတင်ကကျေးဇူးတည်နေနဲ့ဝမ်းလောက်ချင်နဲ့ပြီးဖို့ရန်တက်လို့ရတာဖြစ်တယ်ဟာလေလုယာတော့ဆေဖို့ဖို့ဆိုတဲ့အခါမှာအာဗြဟံစတင်ပြီးခဲ့တာကမလခိစေတဲ့ဖယားလူမလခိစေကိုပုံစံယေရှုဖြစ်တယ်သူအတူရတာနဲ့ဆိုင်စေလို့ဖယားသားတမင်ဖြစ်စေလို့သူ့ကိုဂျေစုပြုတ်နေတယ်ပြီးတယ်ဖယားခင်ကလည်းဂျေစုပြုတ်တော့သူကိုဂျေစုပြန်ပြုတ်တော့ဖယားဖြစ်တယ်အာမင်အာဗြဟံကဖယားကိုဂျေစုပြုတ်တယ်ဖယားကလည်းသူ့ကိုဂျေစုပြန်ပြုတ်တယ်အာမင်တော့အာဗြဟံအသက်တာဟာသူ့ဘဝမှာအာဗြဟံကနေဆက်ပြီးဘုရားစခဲ့တာဒါကြောင့်မလို့အာဗြဟံဟာဖယားခင်ကအဲ့ဒီနောက်ပိုင်းမှာမေကြီးမှာတော့သူရဲ့စီးစိမ်ဥစ္စာမဆက်လောက်တဲ့ခြေဖျားကသူ့ကိုကောင်းကြီးပေးခဲ့တာဖြစ်တယ်။အာမင်။ဖျားကအဲ့ဒီကောင်းကြီးမိလာကိုကျမတို့ပေးခြင်းနဲ့ဘုရားခင်ဖြစ်တယ်။အာမင်။အဲ့ဒီကနေ့မှာကျမတို့တွေဟာစေဖို့တပို့ကိုဖယားနိုင်ငံတော်မှာပေးဖို့ရန်တွက်လို့။အာမင်။ဥမာစေဖို့တပို့လို့ပြောတဲ့အခါမှာအချို့တွေကဘလို့မင်းလဲဆိုတော့ဘလို့မျိုးကိုပေးရမှာလဲ။ဥမာစေဖို့လို့ပြောတဲ့အခါမှာပဲဆန်လခါကတထောင်ပြခဲ့တယ်ဆိုရင်အဲ့ဒီထဲမှာတရာကဆယ်ပွဲတဘောဖြစ်တယ်နထောင်ပြခဲ့တယ်ဆိုရင်နေရာကဆယ်ပွဲတဘောဖြစ်တယ်တရာက1500ပြခဲ့လို့ဆိုရင်တရာ90ကဆယ်ပွဲတဘောဖြစ်တယ်အာမင်ကျမဘယ်လိုပြောရမလဲဆိုတာကျွန်တော်လည်းပြောပြချင်တယ်အချို့တွေကလာဆာဆရာတဲ့အခါမှာဘယ်လိုလုပ်လဲဆိုရင်
လူတိုင်းမှာကြတော့တခါတည်းဆိုရင်တော့နော်ပိုက်ဆံတွေမလုပ်တဲ့အခါမှာသူငယ်ချင်းတွေမှာပဲဖြစ်ကိုရဲ့ဒီမိတ်ဆွေစင်မှာပဲဖြစ်အကျွေးတွေပါတယ်ယူတတ်ကြနော်အဲ့ဒီအခါမှာကျွန်တော်တို့ဆတ်ဆတ်ဆတ်ချင်းကျွန်တော်တို့ဖျားကောင်းကြည့်ပေးတဲ့အရာလာစားဆိုပါဆိုရတဲ့အခါမှာငါအကျွေးရှိတယ်စင်မှာဆက်တယ်ဟောငါဟိုမှာပေးဆရာရှိတယ်ဆက်တယ်အားလုံးပေးမှနောက်ဆုံးအရာကိုမှအော်ငါဆက်ပို့ပို့ပေးရမှာဒီမှာပေးတဲ့အရာအဲ့လိုမဟုတ်ဘူးဖြစ်တယ်ဘယ်လိုပြောလဲဆက်ဆက်ရချင်မှာဘာမှမပို့ခင်မှာမိုးလည်းမစားသေးဘူးကော်ဖီလည်းမတောက်သေးဘူးဘာမှမစားခင်မှာပထမဆုံးဘာမှမသုံးခင်အရာကိုပေးဖို့ရန်တယ်လို့လဲဟာလေလုယာဒါဒီမှာရှစ်တော့အားလုံးကိုဒီမှာပြောပြချင်အချို့တွေကလာရရချင်မှာဟာရပြီကေကွာမောင်အကြည့်ပြရအောင်မောင်တချင်ပေးဟိုအားလုံးလို့နောက်ဆုံးဆိုဖရားကိုပြီးတော့မယ်ဆိုရင်ကြံတော့ဘုရားခင်ကအထွတ်အထိပ်နဲ့မှထိုက်တန်တဲ့ဘုရားပဲတယ်ဘုရားခင်ကနံပါတ်၁ဖြစ်တယ်အာမင်ဘုရားနံပါတ်၁ဦးစားပေးခြင်းကိုခံထားရဘုရားပဲတယ်ကျွန်တော်ကိုယ်ငယ်ဘုရားကနံပါတ်၂ဖြစ်လို့မရအောင်နံပါတ်၃လည်းဖြစ်လို့မရအောင်နံပါတ်၁ဖြစ်ဖို့ရန်တွေ့လို့ရယ်ဘာကြောင့်လဲဆိုတော့ဘုရားခင်ကိုယ်တိုင်ကနံပါတ်၁ဖြစ်တယ်ကျမတို့ကဖယားကြီးကိုဦးစားပေးမယ်ဆိုရင်နံပါတ်၁နေရာမှာထားမယ်ဆိုရင်တင့်ကိုသူများနဲ့မတူတဲ့ဖယားကတိကိုနံပါတ်၁နံပါတ်၁နေရာမှာထားဖို့ရန်တော့ဖြစ်တယ်။ဟာလေလုယာ။မဒီကနေ့မှာကျမတို့ပေးတဲ့အခါမှာဘလောက်ပဲအကျွေးများများဘလောက်ပဲဘာပဲပေးခုရှိခဲ့ရှိခဲ့ရရချင်းအရင်ဖယ်ဖို့ရန်တော့လိုတယ်။ဘာမှမဝယ်ခင်မှာဘာမှတောက်ခင်မှာဘာမှမစားခင်မှာအရင်ဆုံးဖယ်ဖို့ရန်တော့လိုတယ်။အာမင်။မဘလို့ဆိုဖယားခင်ကကျွန်တော်တို့ကိုကောင်းကြည့်မိလာပြီးချင်လို့ဖြစ်တယ်။အာမင်။တော့ဒီရကိုကျွန်တော်တို့မှအလုံးပြောပြတာဖြစ်တယ်။ဆေဖို့လို့ဖို့ရကျွန်တော်တို့ပြီးဖို့ရတွေ့လို့ရတယ်။အာမင်။တော့ကျွန်မတစ်ချက်လုံးဂျမ်ပိုက်ကိုပြန်ဖတ်စီချင်တယ်။မလခိခန်းကြီးတော့အငယ်ရှိကနေချက်လို့ဖတ်စီချင်တယ်။ဒီမှာပါရေးထားလဲဆိုတော့ဆေဖို့တဲ့ဘုကတဲ့ဖယားဥစ္စာလို့ပြောတာဖြစ်တယ်။ကျွန်တော်ဆေဖို့တဲ့ဘုမပြီးတဲ့ခါမှာဖယားကဘလို့မြင်လဲဆိုတော့သူ့ဥစ္စာကိုလူယူတယ်လို့မြင်တယ်။ဒီမှာရှာလို့မပါဘူးဖြစ်တယ်။အာမင်။တကယ်လို့အရင်တော့သဘောမပေါက်ခဲ့လို့မပေးခဲ့ဘူးဆိုရင်ဒီနေ့ကနေပေးဖို့ရန်တက်လို့ရတယ်။ဘာဖြစ်လို့ဆိုအဲ့ဒီအရာကကျွန်တော်တို့မှာအထူးကောင်းခြင်းမိလာရှိနေလို့ဖြစ်တယ်။အာမင်။ဟာလေလုယာ။ဆေဖို့တဲ့ပုဂ္ဂိုလ်ကဘုရားအိမ်တော်မှာပေးဖို့ရန်တက်လို့ရတယ်။ဘုရားဥစ္စာပေးပါလို့ပြောဖို့ယူလာပါလို့ပြောတယ်။ပေးပါလို့ပြောတယ်ဆိုရင်ကိုယ်ဥစ္စာကိုသူများပေးတာ။ယူလာပါလို့ပြောသူဥစ္စာမလို့ပေးတာဖြစ်တယ်။အဲ့တော့ဆေဖို့ဟာဖယားခင်ကကျွန်တော်ကိုတဆဲမှာတပို့ပဲပြေးခိုင်းတာအဲ့ဒါဖယားဥစ္စာမလို့ဖယားခင်စီမှာယူလာဖို့ရန်တက်လို့တယ်အာမင်ဟာလေလုယာဘယ်နှပါနေချက်နေနဲ့ဖယားခင်ကအဲ့ဒီဆဲပို့တပို့ပေးတဲ့သူကိုတဲ့ကောင်းကင်ပရင်ပေါ့ကိုဖွင့်ပြီးမှကောင်းချီးပေးမယ်လို့ပြောတာဖြစ်တယ်ဝေါဟာလေလုယာဘာလို့ပရင်ပေါ့လို့ပြောတာလဲတကားလို့မပြောဘူးလားတကားပို့ချင်တယ်လေဘာလို့ print ပေါ့လို့ပြောတာလဲဘုရားကဆေဖို့ဖို့ပေးတဲ့သူကိုတဲ့ကောင်းကင် print ပေါ့ကိုဖုံးမလာကောင်းချင်ပေးမယ်လို့ပြောတယ်တကားမပြောဘူးတကားတကယ်တော့ပို့ချင်တယ်ဘာဖြစ်လို့ဆိုတော့အင်းတိမ်မှကြီးလိုက်တကားတဲ့ print ပေါ့ကပို့များတာမဟုတ်ဘူးလားပို့များတယ်တနည်းအားဖြင့်ပြောတဲ့ဘောက channel အမျိုးမျိုးကတဲ့ဒီကိုပြန်ကောင်းချင်ပေးမယ်လို့ပြောချင်တာဖြစ်တယ်အာမင်အင်းတိမ်မှတကားပေါ့ကတခုပဲ print ပေါ့တွေကတော့အများကြီးပဲဖယားခင်က channel အမျိုးမျိုးကနေနေရာအတိတ်တကနေကျွန်တော်တို့ကောင်းတီးပေးနိုင်တဲ့ဖယားခင်ဖြစ်တယ်။အာမင်။လူနီလန်နေနဲ့လာစာအလုပ်လုပ်တယ်ဆိုတော့လာစာတစ်ခုပဲရမယ်။အဲ့ဒီနီလန်တစ်ခုပဲမဟုတ်ဘူး။ channel အမျိုးမျိုးကနေတင့်ကိုကောင်းတီးပေးခြင်းနဲ့ဖယားခင်ဖြစ်တယ်။နေရာအတိတ်တကနေတင့်ကိုကောင်းတီးပေးခြင်းနဲ့ဖယားဖြစ်တယ်။ဒါတော့အင်းတဲ့အိမ်မှာကြည့်ရ print ပေါ့တွေကပုံများတာမဟုတ်ဘူးလား။တင့်ကိုဖယားက channel အမျိုးကကောင်းတီးပေးတော့မှာဖြစ်တယ်။အာမင်။ဘုရားက channel မျိုးကကောင်းကြည့်ပေးမယ်။ဒီမှာတုံချဲနေနဲ့ဘုရားကပါပြောလဲဆိုတော့ကိုက်စားတတ်သောအကောင်ကိုတင်တို့အတက်နာဆုံးမပေးမယ်တဲ့။ဝေါ။ဆေဘုတ်ဘုပေးလဲဆိုရင်နဲ့ကိုက်စားတတ်တဲ့အကောင်ကဆုံးမပေးမယ်တဲ့။ဒါဘုရားလို့ပြီးသွားပြီ။အာမင်။ကိုက်စားတဲ့ကောင်ဆိုတာဘာကိုပြောတာလဲ။ကိုက်စားတဲ့ကောင်ဆိုတဲ့ညာကကျွန်တော်တခါတည်းဟာဆေဘုတ်ဘုမပေးတဲ့အခါမှာပိုက်ဆံတွေကဘယ်လိုဘီနာကိုပြောင်းမှန်းကိုမသိဘူး။ဟာနေတဲ့မကောင်းလို့ဈေးကိုသွားပြန်ပြီပိုက်ဆံကိုပြန်ပြီ။အာဟိုမှာရင်းနေတွေးလို့ကိုပြန်ပြီ။
ဟိုဟာဖြစ်လို့ကုန်ပြန်ပြီဒီဟာဖြစ်လို့ကုန်ပါကိုတော့မစားလိုက်ရပဲနဲ့ကိုတော့မတုံးလိုက်ရပဲနဲ့အင်းကြီးတော့ဝေလိုက်ရပဲနဲ့အကုန်လုံးကုန်သွားတာဒါကိစ္စရကောင်တွေဖြစ်တယ်ဖယားကအဲ့ဒီကိစ္စရကောင်ကိုဆုံးမပေးမယ်တဲ့ဖယားကဆုံးမကုန်ပေးမလားကိုကိုကိုကာကိုမလားမကာကိုနိုင်ဘူးပဲဘောကာကိုနိုင်လို့လဲကိုကိုကာကိုကြည့်ပါလားကာကိုလုံးမရဘူးဖယားကကာကိုပေးမယ်လို့ကတိပေးထားတာဖြစ်တယ်ဖယားကဆုံးကိစ္စတရားကောင်ကိုဆုံးမပေးမယ်လို့ပြောတာဖြစ်တယ်။ကျမဘွားမလေးစေဖို့တော့ပေးတဲ့ခါမှာကျမကိစ္စတဲ့ကောင်ဘယ်တော့မှကျမဘယ်တော့မှကိစ္စတဲ့ကောင်ကြီးရဲ့ဆုံးမခြင်းမခံစားရအောင်။ကျမဟိုဟာဖြစ်လို့ဒီဟာဖြစ်လို့ပိုက်ဆံအများကြီးကုန်တယ်ကျမဘယ်တော့မှမရှိဘူး။ဘာကြောင့်ကျမစေဖို့တော့ပေးလို့ဖြစ်တယ်။ဖယားကကိစ္စမဲ့အကောင်ကိုပိတ်ပေးတာတကားလေ။ဟာလေလုယာ။ကိစ္စတဲ့ကောင်ဆိုတော့ပါလေ။အချို့ကလာခါတော့အရင်တော့လုတ်ကျိုးစားတာပဲ။လာခါလည်းအများကြီးရတာပဲ။ကိစ္စတဲ့အကောင်ကကုန်လုံးပါသွားတာ။ဟိုဟာတကူဖြစ်လိုက်ကုန်ပြန်ပြီဟိုဟာတကူဖြစ်လိုက်ကုန်ပြန်ပြီလမ်းတိုင်းတော့မှချီထောင်းဒီကိုလောက်ဖားလိုက်ကုန်ပြန်ပြီဒါကလေမလုံချုံဘူးဖြစ်တယ်မိတ်ဆွေအားပေးပါရစေဖခင်ကျမတို့ဘေးဘေးခိုင်းတာဟာကျမတို့ကိုလုံချုံစေခြင်းလို့ဖြစ်တယ်အာမင်ကျမဘုရားမှာဟိုဟာဖြစ်လို့ဒီဟာဖြစ်လို့စင်မှာပိုက်ဆံဒီကုန်တာမရှိခဲ့ဘူးကိုအဝဆဝင်းဝဲကိုကစားဆရာဝင်းဝဲကျမလိုအပ်တဲ့သူများကိုထောက်ပံ့ညီအစ်မတွေကိုထောက်ပံ့မိသားစုထောက်ပံ့တာပဲရှိတာ။ကိစ္စမဲ့ကောင်လည်းဘယ်တော့မှမယူခဲ့ဘူးဖြစ်တယ်။မိစ္ဆာတင်းဆယ်ဟုတ်ဖို့ပြီးခဲ့မယ်ဆိုရင်ကိစ္စတဲ့အကောင်ဘယ်တော့မှရှိစရာကြောင်းမရှိဘူး။ဘုရားကဆုံးမပေးမှာ။ဟာလေလုယာ။ဒန်ယေလကချင်းတိတ်တွင်ထဲမှာခြားတဲ့ခါမှာချင်းတိတ်ဆိုတဲ့တဘာဝကဘာကောင်မဖြစ်လူကောင်မဖြစ်ဘာကောင်မဖြစ်တိတ်တာနဲ့လုံးဝအယိုးပဲချမ်းမဲ့တတ်တော်ဖြစ်တယ်။အပုံစားပလိုက်တဲ့တော်ပြည်။ဘာပဲလာလာသူစားဆရာလိုပဲမင်းနာ။ချင်းတိတ်ကဘာကောင်ပဲလူပဲဖြစ်ဘာကောင်ပဲဖြစ်တိတ်ငါစားဆရာလိုမင်းနာ။အပုံစားပလိုက်တာ။ဒါမဲ့ဒါကြောင့်မလို့အဲ့ဒီရှင်မရင်ကတိုင်ရလကိုအဲ့ဒီချင်းတိတ်တွင်ထဲကိုခြားတဲ့ခါမှာဖယားခင်ကချင်းတိတ်ပစက်ဒီကိုပိတ်ပေးလိုက်တာ။ဒီစားလို့မရအောင်ဒါငါလူဖြစ်တယ်။ဟာလေလုယာ။အာမင်ဒီမလိုမျိုးတတ်တော်ပဲဖြစ်တင်စားလို့မရအောင်ဒါပဲအာမင်အဒါရီလာကိုစားလို့မရအောင်အဲ့ဒီချင်းတဲ့ရဲ့ပတ်စပ်ကိုဖရားကပိတ်ပေးလိုက်တာဖြစ်တယ်မိတ်ဆွေတင်မအဲ့ဒီရာကိုပေးမယ်ဆိုရင်ကိစ္စမဲ့အကောင်ဖရားဆုံးမပေးမှာဖြစ်တယ်အာမင်ဟာလေလုယာတဘောပဲကိုယ့်ဟာကိုယ်ကိုယ်ကမယ်ဆိုရင်တော့ကိုယ်ကပါမလုံခြုံနိုင်ဘူးဖရားခင်ကျွန်တော်ကိုယ်ကပေးမှာဖြစ်တယ်ฮาเลลูยาอาเมนพี่น้องที่มาพยากรณ์บาပြောเลยสุดแล้วเสบุตรพูกูเนี่ยส่งซ้ําบาလို့ပြောတာဖြစ်တယ်เสบุตรพูပြီးကြည့်ပါတယ်တကယ်ကောင်းကြီးပြန်ရမရส่งซ้ําပါတယ်ဒီส่งซ้ําခုရှိတယ်เสบุตรพูပြီးလိုက်ส่งซ้ําကြည့်လိုက်ဘုရားကငါ့ကိုတကယ်ကောင်းကြီးပြီးမလားငါ့ကိုတကယ်လုံခြုံခြင်းပြီးမလားစမ်းကြည့်ပါတယ်ဘုရားကိုယ်တိုင်ပေါ့စမ်းခိုင်းတာစမ်းလို့ရတယ်ဖယားကြီးလုံချုံချင်းပေးလားကိုယ်ကချင်းပေးလားစမ်းပါတယ်ဟာလေလုယာမိတ်ဆွေဖယားကြီးကကျွန်တော်တို့အဲ့ဒီရာကိုတင်ပေးလိုက်တဲ့ခါမှာကျွန်တော်တို့ရဲ့ငိုရေးကြီးတွေကအမေရန်ဖယားကလုံချုံရတာခုကိုပေးမှဖြစ်တယ်တခါကျရင်ကျွန်တော်လာစားတော့ရတာပဲသူများတဲ့ကောင်မလာစားရတယ်မနဲ့ပြန်ဆိုလက်ထိတ်မှမရှိတော့ကိုယ်နဲ့ပိုက်ဆံကိုယ်မကမကတော့အဲ့တော့ပါကြောင်းလဲကျွန်တော်တို့ဟာကိစ္စရအကောင်ကိုဆုံးမကူပြန်ပေးလိုက်လို့ဖြစ်တယ်။ဘုရားကင်းတင်းနဲ့ကိစ္စရအကောင်ဆုံးမပေးမှာဖြစ်တယ်။ဝေါ ဟာလေလုယာ အာမင်။တင်းတတာတဲ့မှာဘုရားကကြီးမားတဲ့ကောင်းချီးမင်္ဂလာတွေတင်းကိုဘုရားကပြန်ပေးတော့မှာဖြစ်တယ်။အာမင်။ဘုရားဒီညမှာကျွန်မဆက်ပြီးတော့ကျွန်မကြီးစင်ချင်တယ်။အဲ့တော့နံပါတ်နှစ်အနေနဲ့ကျွန်မပါပြောပြချင်တယ်ဆိုရင်အဥတီအကြောင်းကိုလည်းပြောပြမှာဖြစ်တယ်။ဟာလေလုယာ အာမင်။အဥတီလို့ပြောတဲ့အခါမှာဖယားခင်ကဖယားခင်ကိုနံပါတ်တားနေခြင်းဖြစ်တယ်။ဖယားခင်ကကျမတို့ဖယားကိုဦးစားပေးနေခြင်းဖြစ်တယ်။ဖယားကိုတင်ဦးစားပေးမယ်ဆိုရင်ဖယားခင်ကတင့်ကိုသူ့များတဲ့အမေတာဦးစားပေးခြင်းကျမတို့ခံစားရမှာဖြစ်တယ်။အာမင်။ကျမတို့ဦးစားပေးတဲ့အရာကတခြားအရာတို့ဖြစ်ခဲ့တယ်ဆိုရင်ကျမတို့ဦးစားပေးတဲ့အရာတွေကစီးပွားရေးတွေဖြစ်ခဲ့တယ်ဆိုရင်ကျွန်တော်စီပေါ်ကျွန်တော်ဦးစားပေးတဲ့ຢာကလောကအရာတွေပဲဖြစ်နေမယ်ဆိုရင်ကျွန်တော်တတ်တယ်မှာဘယ်တော့မှနေရာကြမှာမဟုတ်
ကျွန်တော်တို့ကောင်းကတ်ဒီမှာရှိလာတယ်ကောင်းကတ်သူ့နေရာမှာရှိလာတဲ့အခါမှာလက်တွေထောက်တွေအားလည်းသူ့နေရာမှာရှိလာဒီဖယားကနမတိထားမယ်ဆိုရင်အရာရာအားလုံးကသူ့နေရာနဲ့သူ့နေရာချလာမှာဖြစ်တယ်ဟာလေလုယာအာမင်တို့ကျွန်တော်တို့တွေဟာဖယားကနမတိထားဖို့ရန်အတွက်လို့အဲ့ဒါမှတင်းရဲ့ဝန်ငွေတွေတင်းရဲ့အောင်မြင်ချက်တင်းရဲ့လုပ်တဲ့အရာတွေအားလုံးကသူ့နေရာနဲ့သူအဆင်ပြေလာမှာသူ့နေရာနဲ့သူနေရာကျွန်တော်တို့သူကျွန်တော်နံပါတ်1ကစီးပွားရည်ဖြစ်နေတယ်နံပါတ်1ကချားရလို့ဖြစ်နေတယ်ဆိုရင်ကျွန်တော်အရာရာအားလုံးကသူ့နေရာတို့ဘယ်တော့မှမချနိုင်ဘူးအတော့ဘုရားကနံပါတ်1ထားခြင်းပဲဘုရားကနံပါတ်1ထားရအောင်အာမင်အတော့ကျွန်တော်တို့တိကောခန်းကြီး15ကိုအငယ်22ကကျွန်တော်ပါစီခြင်းတယ်ဒီမှာပါတွေ့ရလေဆိုတော့ခရစ်တော်ကတဲ့အဦးတီဖြစ်တယ်လို့ပြောတာဖြစ်တယ်အာမင်ယေရှုခရစ်တော်ကတင်ကိုရဖို့ရန်တဲ့ဘုရားခင်ကသူ့ဦးစီးတော်သားယေရှုခရစ်တော်ကိုပေးခဲ့တာဖြစ်တယ်။အဦးတီကဘယ်ကနေစတယ်ဘုရားကိုယ်တိုင်ကနေစတာ။ယေရှုခရစ်တော်ဟာဘုရားနဲ့တပိုင်းတော်သားတော်အချစ်ဆုံးတော်သားသူ့ဦးတီတော်သားအဦးဆုံးပထမဆုံးသားကိုတင်းနဲ့ကျမတို့ကိုရဖို့တဲ့ဘုရားကပေးခဲ့တာဖြစ်တယ်။ယေရှုကိုတင်းနဲ့ကျမတို့ကိုဘုရားကပေးခဲ့တယ်။ယေရှုဟာဦးတီလို့ပြောတယ်ဒီမှာ။ဟာလေလုယာအငယ်23မှာပြောထားတယ်ခရစ်တော်ကြီးအဦးတီတော်အတီဖြစ်တော်မူ၏တဲ့ခရစ်တော်ဟာဦးတီဖြစ်တယ်ကျမတို့ကိုချစ်လွန်လို့အဦးတီနဲ့ကျမတို့ကိုရွေးဝင်ခဲ့တာဖြစ်တယ်ဟာလေလုယာအာမင်အကြောင်းမလို့ဒီနေ့ကျမတို့တွေဟာဖယားခင်ကအဦးတီပေးခိုင်းတာဟာကျမတို့ကိုကောင်းချီးပေးခြင်းလို့ဖြစ်တယ်အာမင်အဦးတီပေးခိုင်းတယ်ကျမတို့ဖယားကောင်းချီးပေးခြင်းလို့ဖြစ်တယ်ကျမတို့နော်ကျမ်းစာတမောင်းခဲမှာကြည့်မယ်ဆိုရင်ဖယားခင်ကိုဦးတည်ပေးတဲ့အခါမှာသူတို့ရဲ့ဒီပင်စင်းမအစတတဲလေးမအစသူတို့အားလုံးဦးတည်ပထမဆုံးတော့အရာကိုပြောနေခြင်းဖြစ်တယ်။ဥမာစီးပွားလုပ်တယ်ဆိုရင်စီးပွားပထမဆုံးအ내ကိုဖယားအိမ်တော်မှာပေးတာဖြစ်တယ်။ပြီးတော့တော့ကောင်းကြည့်ရတယ်ဆိုရင်ကောင်းကြည့်ရတဲ့ပထမဆုံးကိုဦးတည်ဖယားအိမ်တော်မှာပေးရတာဖြစ်တယ်။ဥမာလာကျွန်တော်နေ့တနေ့မှာပထမတလာရဲ့ဝန်ဝေကိုအဦးတီဖယားကိုပေးခြင်းဖြစ်တယ်။ကျမလည်းဒီဇန်နဝါရီတလာလုံးရဲ့ငွေရေးအားလုံးကျမအဦးတီပေးဖို့ဆုံးဖြတ်ထားတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဖယားပေးမဲ့ရာကပုံများလို့ဖြစ်တယ်။ဝေါဟာလေလုယာ။ဖယားတောင်းတာဟာကျမတို့ကပင်စင်ပေးရာလို့ရှိလို့ဖြစ်တယ်။ဖယားကျမတို့ကိုစင်ရဲလို့တောင်းနေတာမဟုတ်ဘူးကျမကိုပေးခြင်းလို့တောင်းနေတာဖြစ်တယ်။အာမင်။တို့ဒီနေ့မှာအာဗြဟံကသူ့မှာသူ့ဤတော်သားကိုဖယားခင်ကတောင်းတယ်။အာရုံတအားချစ်တာပေါ့သူမအသက်ကြီးမှရတဲ့တားဖြစ်တယ်။ဘုရားရှင်ကတင့်ရဲ့တားကိုပူဇော်ပါလို့ပြောတဲ့ခါမှာအာဗြဟံကသူ့ရဲ့တားကိုပြီးရဲ့သူ့ရဲ့တားကိုတပ်ပြီးမှပူဇော်ရမှာအာဗြဟံကလုံးပြီးရဲ့တဲ့ခါမှာဆုံးဖြတ်ချက်နဲ့ပြီးတာဖြစ်တယ်။ဒီခါကျရင်ကျွန်တော်တို့လေအူတီတွေပြီးမှလို့ပြောနေနှမျောတာပေါ့တကယ်နှမျောတယ်နှမျောတယ်အရင်နှမျောတာဒါမဲ့ကျမတို့ဟာဆုံးဖြတ်ချက်နဲ့ငါပေးမယ်ဆုံးဖြတ်ချက်နဲ့ပြီးဖို့ရတယ်ပြည်အာဖရံကတော့မျောမှာပါသူရဲ့ဒါအချစ်ဆုံးတော်တာပြီးတော့အများကြီးတားတဲ့ရတာလည်းမဟုတ်ဘူးသူ့ဤတော်တာသူ့ရတာဒါပေမဲ့ဖခင်တောင်းတဲ့ခါမှာနှမျောတော့နှမျောပြီမဲ့ဖခင်ကပိုကောင်းတာပြင်ဆင်နေတဲ့သူယုံကြည်လို့ဖြစ်တယ်ဒါခါကျကျွန်တော်နှမျောပြီမဲ့ဖခင်ကဒီထက်ပိုပြီးတော့ငါတော့ပြင်ဆင်ပေးတယ်အဲ့ဒါယုံဖို့လိုတယ်ဟာလေလုယာအာရံကသူ့မှာသူ့ရဲ့တားကိုဖခင်တောင်းတဲ့ခါမှာပြီးရတဲ့ခါမှာသူ့ရဲ့တားကိုဖယားကမဆုံးရှုံးစေဘူးပဲသူ့တားကိုခေါ်သွားတယ်တောင်းမှာသူ့တားကိုပူဇော်တော့မယ်တက်တော့မယ်လို့ပြောတဲ့ခါမှာဖယားကငါနင်းရဲ့လူလင်ကိုမထီနဲ့သူ့ကိုရက်ခိုင်းတယ်ညှိနေတဲ့တိုးကိုလူပဲမှငါတော့ပူဇော်ပါဖယားကကျွန်တော်စီတောင်းတာဆုံးရှုံးဖို့မဟုတ်အာမင်ဖယားပြင်ဆင်ပေးတဲ့ရာရှိလို့ဖြစ်တယ်ပြောရအောင်ဖယားပြင်ဆင်ပေးတဲ့ရာရှိလို့ဖြစ်တယ်အာမင်အာဖရံကသူ့တားကိုပူဇော်ဖို့ခေါ်သွားတဲ့ခါမှာတကယ်လည်းတားမဆုံးမရှုံးဘူးပဲဟာလေလုယာတားကိုစားဖခင်ကတိုးကိုပင်စင်ပေးခဲ့တာဖြစ်တယ်တင်းကိုဖခင်ကပေးခိုင်းတာဟာသူ့အင်မတန်မှကောင်းတဲ့ຢာကိုပင်စင်ပေးနေလို့ဖြစ်တယ်တင်းတော့ပိုကောင်းတဲ့ຢာကိုပင်စင်ပေးနေလို့ဖြစ်တယ်တင်းရှုံးဖို့တခုမှမဟုတ်ဘူးဟာလေလုယာဖယားကင်တောင်းတာတင်ပေးတာတင်ရှုံးဖို့တခုမှမဟုတ်ဘူးတင်တော့ပိုကောင်းတာကိုပြင်ဆင်ပေးနေလို့ဖြစ်တယ်အာမင်ဟာလေလုယာအာဗြဟံကအာရုံနှလုံးသားကိုဖယားကတည်သွားတဲ့ခါမှာဖယားကသူ့ရဲ့တားကိုလည်းမဆုံးရှုံးစေဘူးပြီးရင်ဖယားကအာဗြဟံကို
nga tin ko tong le kha ma mung yin ne to chang ne tin ba be tong tong nga mung yin mu de wow hallelujah tin ba be tong tong phaya mung yin ba be chin ne so phaya taung na ko be amen phaya taung na tin shong po mo bu tin to pu kong na ko pin si be ne lo phit de amen hallelujah chuma lo bu ma phaya taung ne kha taung khe ya lu shi de the truth is put po be ma ho bu the truth is tin ko a chain di taung le me su taung ya me a chain ta kha ne ha nga pin ba be ma a chain ne su ma ba be lo taung na le me so tin ko phaya kin taung ne so le ya ga tin ko a di tin taung ne a chain ma tin be de kha ma a di a chain ta tin bo ma break thru ya le a chain de de hallelujah phaya ga chuma lo ko su taung khai na ha chuma a chain phong khai na mo bu phaya ga chuma lo ko su taung ne a chain ma tin ko ang min pho yan de tin chui wa pho yan de ba lou ya ma le ne ne da ya ko phu pya pe chin ne bhaya kin de amen ya kok ga bhaya si ma su taung ne ka ma ya kok ga bhaya ga tu ko phu pya pe de ba phu pya pe de tri sa ni ko blu tu bwa lou ma le hallelujah tri sa ni ko tu bwa ang blu lou ya ma le bhaya ga tu ko phu pya pe e tai lou de ka ma khana tu ma chui wa le tu phit la de amen chúng nó phải cả chín đó là cả chín bê ba, amen. Mười đó là sự bê ba. Ai ai ai, anh phải đóng là sự công bê, không nhận được luôn. Phải ai mình cả đóng là đi có chung bộ mặt không mà mồ. Phải ai mình cả sinh nhật phải không mồ. Ngang suy cái mười cái bảy này phải à. Sắp chào là được không có bảy này phải à. Phải cả đi có bảo mình nấu cái bảo đồng bàn sinh này này sinh nhật phải à. Bà lô chúng nó sửa đóng là ba trăm này. Đi có công đi bê chín luôn. Amen. พยาก็เลยนอกกบาตองพันสินโลยาระพยาบาจิมรุสีตองนาฮะติงโกกองจีบีชินโลพิบาเลยอาเมนฮาเลลูยาเราไม่สิจิมรุตาเทมาพยาตองพูดจิมาเยนอเกลมาจิมาเนตุตุกามุลสองเนติโอกาจิมาอพยวเลยสมาร์เนี่ยท่านเนสเลมาท่านเนสสาวุนเกรกับพยาก็ตุสกาพยวเลยมุลพยวเลยสิโรอาเชงโกเซบุตบุบีพอဥမာတနေ့မှာ24နာရီရှိတယ်မလားအဲ့ထဲမှာ2နာရီခွေးလောက်ပြီးမှာနော်ဘယ်နာရီလဲမိနစ်40ဘုရားကသူ့ကိုအချိန်ဆက်ပို့ပို့ပေးဖို့ပြောတယ်တဲ့ဒါမဲ့သူလို့အယံတင်ပါနေတဲ့လုံရမှာလားတဲ့ဘုရားပြောလဲဆင်လုံပေါ့ဒါမဲ့သူကပြောလဲဆိုတော့ဟုတ်တယ်တဲ့ဘုရားပြောတာကဘုရားဒီမှာကိုဘစ်ဖို့ပေးခြင်းလုံးနေမှာတဲ့ဒါမဲ့တင်ကလို့အယံတင်ပါတာမပေးနိုင်ဘူးတဲ့နေနေအချင်းကိုလည်းမပေးနိုင်မဲ့調査ပြီးမှတော့လုံး調査ပြီးမှတော့ဆူတောင်းနေတယ်တဲ့ဆိုတော့နောက်အယောင်ပြပါတော့တခါလေးဆိုရင်တော့အချင်းမပေးနိုင်ဘူးလို့ပြောတယ်အချင်းမတို့ပြန်မေးတယ်ဘုရားခင်ကတင့်ကိုငါ့ကိုအချင်းပေးပါလို့ပြောတဲ့ခါမှာနေမပြပိုင်းရဘူးလို့ပြောတာလို့ပြောတယ်မပြောဘူးတဲ့မပြောဘူးဆိုရင်ဆက်လုံးလိုက်လေလို့ပြောတာလားဟာလေလုယာဘုရားပြောတယ်ဆိုရင်ပြောတာပဲကို့မှာကခဲ့မလို့ပဲရှိရှိဖះတောင်းနေဆိုရင်အာဖာမမျိုးပြီးရေဘူးရန်တွေလို့လေအာမင်သူတကယ်ဖះကိုချိန်ပေးတယ်သူတကယ်ဖះကိုအချင်းဆေဖို့တဘအချင်းပေးပြီးသူဆူတောင်းတဲ့အခါမှာဖះကသူ့ကိုဘရစ်ထူပေးတာဖြစ်တယ်အကောင်းဆုံးလုပ်နေဖះကသူ့ကိုပြန်ပေးတာဖြစ်တယ်ဟာလေလုယာဖះကကျွန်တော်စီတောင်းပြီးဆိုကြတဲ့ကနေငါပရိုမိုးရှင်းရတော့မယ်ပျော်လိုက်ဆောင်ပါပျော်ပျော်ရှင်နေပေးလိုက်ဆောင်ပါဟာလေလုယာဖះကပူကောင်းတဲ့အရာနဲ့အစားထိုးပေးခြင်းနဲ့ဖះဖြစ်တယ်ပူကောင်းတဲ့အရာလာတော့မှာမလို့ဖြစ်တယ်အာမင်အချို့ကဟာငါဆုတောင်းတာချင်းပေးငါဘုရားအချင်းပေးတာဘုရားကတိမောကောင်းကြီးပေးခြင်းနဲ့ဘုရားခင်ဖြစ်တယ်အာမင်ရဒီညမှာကျွန်တော်ကြည့်တဲ့အခါမှာဘုရားခင်ကဘာဖြစ်လို့ငွေကိုတောင်းတာလဲဘုရားကတင်ပေးမှအလုံးလုံးလို့ရဖျားမဟုတ်ဘူးတင်ပေးမှစပြီးတော့ဖျားလုံးနေပြီအဲ့လိုမဟုတ်ဘူးဘုရားခင်ဟာအဲအားလုံးတတ်နိုင်တဲ့ဘုရားပါကျွန်တော်တို့နှလုံးသားကိုတောင်းနေတာဖြစ်တယ်ကျတဲ့ theme အတင်းအရနိုင်တင်းတို့ဤဘန္တာရှိထိုးအရနိုင်တင်းတို့စိတ်နှလုံးစိတ်နှလုံးရောက်တတ်ဤတဲ့လူတွေကလေကိုယ့်ရဲ့ဘန္တာမှာနှလုံးသားရောက်တယ်အစပိုက်ဆံဆိုတဲ့ຢာကပင်ပင်မနဲ့ရှာထားတာလေပိုက်ဆံဆိုတာရော့ဆိုပြီးမှပေးတာမှမဟုတ်တာစတော့ဆိုင်စတဲ့နေကုန်မတရားရတယ်ကျွန်မလည်းလည်းလုပ်ခဲ့ဖို့လေဆိုတော့တနေ့ကုန်ပင်ပန်းပြီးလုံးရတာလေပိုက်ဆံဆိုလူတိုင်းတန်ဖိုးထားတာပေါ့လူတိုင်းတံပိုးထားတယ်အကြောင်းမလို့ဒီမှာကျမ်းစာထဲမှာရေးထားတယ်အချင်းအရေး၌တင်တို့ဤပန္တာရှိထိုအရေး၌တင်တို့ဤစိတ်နှလုံးရောက်တတ်၏
တင်းတို့ရဲ့ဗန္တာမှာတင်းနှလုံးသားရှိတယ်။လူတွေကအရန်တောင်ဖိုးထားတာပဲဆံဖြစ်တယ်။ဘာကြောင့်လဲဆိုလူတွေနဲ့ရတဲ့အရာမဟုတ်ဘူးလေ။ဒါမဲ့ဖယားကအဲ့လောက်ကိုတောင်းနေတာဖြစ်တယ်။တင်းနှလုံးသားကိုတောင်းနေတာဘုရားဆင်းရဲနေလို့မဟုတ်ဘူး။ဟာလေလုယာ။အာမင်။စစ်နှလုံးကောင်းစားတဲ့သူတွေအရာရာမှာကောင်းစားမယ်လို့ပြောတယ်။စစ်နှလုံးကောင်းစားဆိုတဲ့အရာကပါလေ။ကျမတို့ရဟာဖယားနဲ့ပတ်သက်လို့ရှင်ပါမစူပြည့်တဲ့တာကိုပြောနေတာဖြစ်တယ်။အာမေသဘောထားကောင်းတဲ့ຢာကိုပြောနေတာမဟုတ်ဘူး။ကျမတို့စိတ်ဖိတ်ကိုအရန်လမျောပြီမဲ့ကိုလည်းအရန်တံဖို့ရှိပြီမဲ့ဖယားပေးပါလို့ပြောရင်ပေးတဲ့တတာကအရာရာမှာကောင်းစားမဲ့သူဖြစ်တယ်။ဟာလေလုယာ။တင်ဖယားတောင်းတဲ့ခါမှာပေးတဲ့ခါမှာတင်းရဲ့နောက်မှလာမဲ့အရာတွေကိုဖယားတာဝန်ယူတဲ့ဖယားဖြစ်တယ်။အာမေတို့အူတီလို့ပြောတဲ့ခါမှာအူဒီကဖယားနိုင်ငံတော်မှာပြီးဖို့ရတဲ့ဘုရားတောင်းဆိုလေ။ဘာကြောင့်လဲဆိုတော့အူဒီရဲ့နောက်မှတီးလာမယ့်အတီးကြီးကအများကြီးသေးတယ်လေ။ဘုရားကျွန်တော်တို့ဒီမောပင်ဆိုင်ရဲ့စပါဆိုတခါတီးဖို့ပြီးသွားဖို့နောက်မှတီးမယ့်အတီးကြီးလည်းအများကြီးသေးတယ်။နောက်မှတီးမယ့်အတီးကိုဘုရားခင်ကအကောင်းဆုံးတာဝန်ယူပေးတဲ့ဘုရားဖြစ်တယ်။ဟာလေလုယာ။ဒါမိတ်ဆွေကျွန်တော်တို့တွေဟာဘုရားတောင်းတဲ့အူဒီကျွန်တော်ပြီးရဖို့ရတဲ့လို့ဖယားခင်ကကျွန်တော်တို့ကိုပြန်ပြီးတော့ကြီးမားတဲ့ကောင်းခြင်းမြတ်ကျွန်တော်တို့ပြီးတော့မှာဖြစ်တယ်။ဟာလေလုယာ။အာမင်။ဟရောမစ်ဆွေကျွန်တော်တို့သာအထဲမှာကျွန်တော်တို့ရဲ့ဘာနာကဘေးမှာရောက်နေလဲ။အဝတ်အစားဖြစ်နေတာလား။ shopping mall တွေဖြစ်နေတာလား။ကျွန်တော်တို့ရဲ့ဘာနာဘေးနာရောက်နေ။ကိုပိုက်ဆံအတုံးဆုံးကဘေးနေရတယ်။အချို့တွေကအစားတောက်မှာဖြစ်နိုင်တယ်။အချို့က shopping mall တွေမှာဖြစ်နိုင်တယ်အချို့ကချားနေတာဖြစ်နိုင်တယ်ကိုအများဆုံးတုံးတဲ့ငွေကဘယ်နာမှာလဲအဲ့ဒီနေရာမှာရှိတဲ့ဆိုရင်ကျမတို့ကဘာမှပြီးဆုံးမှာမဟုတ်ကျမတို့ရဲ့ရှိတဲ့အရာကဘယ်မှာရောက်ဖို့လဲဆိုတော့ဖယားအိမ်တော်မှာရောက်ဖို့ဖြစ်တယ်ဖယားအိမ်တော်ထဲမှာနေရာယူဖို့ရန်တော့ဖြစ်တယ် hallelujah amen ဘယ်ဆိုကျမတို့တုတ်တန်ချံခန်းကြီးတုံးကိုဖတ်ပြီးမှာကျွန်မဒါနဲ့ကျွန်မအဆုံးသတ်ခြင်း ਨੇ တုတ်တန်ချံခန်းကြီးတုံးကိုဖတ်ရအောင်တုတ်တန်ချံခန်းကြီးတုံးအငယ်ကိုကလည်းကျွန်မလုံးကိုဖတ်စေခြင်း ਨੇ တင်းဒီကိုဥစ္စာနဲ့အူတီတော်အတိအနိုင်ရှိသမျှကိုထာဝရဘုရားအားပူဇော်တော်တောက်ပြုတ်ရင်တင်းဤစပတီတို့ဒီကျွေးဝ၍စပိယီနေရာတစားတို့ကိုအတိတော်စပိယီရှာလိမ့်မည်အာမင်ဒီနေ့မှာပြောထားလဲဆိုတော့ဖယားခင်ကအူတီကိုတောင်းတဲ့ຢာကဘေးအရာကိုပေးဖို့လဲဆိုရင်တော့အကောင်းဆုံးတော့ຢာပေးတယ်ဖယားကိုပေးတဲ့ခါမှာခုနပြောတဲ့လိုမျိုးအကျိုးအကျံမဟုတ်ဘူးကို့မှာရှိတဲ့အထဲကနေအကောင်းဆုံးကိုပေးဖို့ရန်တွက်လို့ရတယ်။အာမင်။ဟာလေလုယာ။ပြီးတော့လို့ရှင်ဘယ်အချိန်မှာပေးရမလဲဆိုရင်ဒီမှာရေးထားတယ်။ညတိုင်းမှာပေးဖို့ရန်တွက်လို့ရတယ်။ကျွန်တော်စေဖို့တပတ်တော့လတိုင်းမှာကျွန်တော်တို့ဝန်ငွေရတိုင်းမှာပေးရတယ်။ဒါမဲ့အဦးတီးရကြတော့ညတိုင်းမှာကိုမစီးပွားရတဲ့ဒီစားတဲ့ဆင်လဲပြေးလို့ရကိုမအတိအရာတွေလောက်ဆောင်တယ်အဲ့ဒီအထဲရရဲ့အမက်ကိုပထမဆုံးအမက်ကိုပေးတယ်ဆင်လဲရအဦးတီးကပါနေ့တိုင်းမှာပေးဖို့ရတော့ဖြစ်တယ်ဟာလေလုယာအာမင်ပြီးတော့ဘေးရကိုပေးရမလဲဆိုရင်ကျွန်တော်တို့ဖယားတခင်ရဲ့အိမ်တော်မှာပေးဖို့ရတော့ဖြစ်တယ်ဘယ်နာပေးရမလဲဖယားအိမ်တော်မှာအာမင်ဒီပရိုက်တွေလည်းပေးလို့ရတချို့တွေဦးတီးတွေကဘယ်လိုပေးလဲစင်တော့ဒီ project ဒီ project ပေါ်ကမှာအမှုတော်ဆောင်တွေကိုပေးလို့ရအဲ့ဒီအမှုတော်ဆောင်တွေကပြန်စီမံခံခွဲလို့ရပြီးတော့အတင်းတော်တွေမှာပေးလို့ရ hallelujah အာမင်ရဒီနီယာမှာဖယားခင်ကအဦးတီးပေးတဲ့သူတွေကိုဘယ်လိုကောင်းချီးပေးလဲကျွန်မတို့ချက်တော့ပြန်ပြီးတော့ကြီးစေခြင်း ਨੇ ဖယားခင်ကဒီမှာကျွန်မစပီဖတ်တဲ့အခါမှာနော်တုတ်တန်ခံကြီးသုံးအငယ်ကိုကနေဖတ်တဲ့ခါမှာပဲတဆင်မှာဖတ်တဲ့ခါမှာလည်းကျွန်တော်တို့တွေ့ရတယ်တင်းဤစပတီတို့ဒီကျွေးဝါ၍စပတီနေရာတစားတို့ကိုအတိတ်တော်စပီရရှာလိမ့်မယ်အာမင်ဖယားခင်ကအဲ့ဒီ
ဥတီဖျားတောင်းတဲ့ခါမှာဘေးရဲ့သူတွေကဘလို့ကောင်းကြည့်ပြည့်လဲဆိုတော့ဒီစပစ်တီးနေရတဲ့စာကိုအတိတော်စပစ်ရရှံလဲမယ်ပေါ့ဥမာစပစ်ကြီးကဘလို့မျိုးအရာလဲဆိုတော့ဝမ်းမြောက်ခြင်းဥမာစပစ်ကဘသူတွေကအမဲတမ်းအဲ့ဒီခက်တုံးကတိုက်လဲဆိုရင်ရှင်မကြီးတရားတောင်းရတာပြည့်တယ်ရှင်လန်းပြီးမှဝမ်းမြောက်ဖို့ဆိုတော့အဲ့ဒီဖျားကြီးကကျမတို့ကိုဘေးမယ်ဆိုရင်နဲ့ကျမတို့ကဘာကောင်းကြည့်ပြည့်မလဲသိလားအာဦးဒီအကောင်ကြီးကပါလေဆိုတော့ကျမတို့တာထဲမှာရှင်လန်းစွာဖယားရင်ကတင့်ကိုတင့်ရဲ့မိသားစုမှာကောင်းချီးပေးမှာဖြစ်တယ်။အာမင်။မိသားစုကပျော်ရှင်တဲ့မိသားစု၊နှွေးထွေးတဲ့မိသားစုကိုဖယားကတင့်ကိုပေးမှာဖြစ်တယ်။တင့်ရဲ့လုံငန်းကိုထဲမှာလဲအရင်တော့အမဲနဲ့ပြဿနာဖြစ်တယ်။အမဲတတိနဲ့ပြဿနာတွေဖြစ်တယ်။တင့်ရဲ့လုံငန်းကိုထဲမှာလဲဖယားကဝမ်းမြောက်ရတော့ကုန်းကိုပေးမှာဖြစ်တယ်။တင်လုံရတဲ့ယာယာတိုင်းမှာဘေးကန္တာမဆိုဖယားကကောင်းချီးပေးမှာဖြစ်တယ်။အူဒီပေးတဲ့သူရဲ့ကောင်းကြီးကလေဆေဘွတ်ပူတွေဦးဒီပေးတဲ့ခါပါတယ်ဖယားခင်ကကန္တာအတိတိမှာကောင်းကြီးပေးတယ်ဟာလေလုယာတကန္တာပဲမဟုတ်ဘူးကန္တာအတိတိမှာဖြစ်တယ်အယံတကူပါတယ်ဒီရောက်ကျွန်တော်တို့ပေးတဲ့ခါမှာကန္တာအတိမှာတိတ်ဖို့ဖယားကဝမ်းမြောက်ရတာခုကိုပေးမှာဖြစ်တယ်အာမင်ဘေးကန္တာမဆိုတင့်တော့အရှုံးမရှိချင်ရဘူးဘေးကန္တာမဆိုသူများရှုံးရှုံးမယ်တင့်တော့အမြဲပဲဟာလေလုယာအင်းနေပေမှာဖခင်တင်းကိုခေါ်ဆောင်သွားမှာဖြစ်တယ်။တချို့တွေလက်ကခုထုတ်တယ်။မနဲ့ဖြာဆိုမကြံတော့။နောက်လာဆိုကိုဘာမကြံတော့။ဖခင်ကဘလို့မျိုးကိုပေးมาလဲသိလား။အခုရတယ်မကုန်သေးဘူးထပ်ထက်လာနေပြီ။ဝေါဟာလေလုယာ။ဟာဒီတစ်ခေါက်တောင်မှပိတ်ဆံအရာများလို့မကုန်သေးဘူး။ဒါမဲ့ဖယားကမရဘူးငါထပ်ပေးမယ်ဒါဖယားရဲ့နေရာမှာဖြစ်တယ်ဒါဖယားရဲ့ principle ဖြစ်တယ် hallelujah တင်းပတ်စံအများကြီးခြံသေးတယ်ပတ်စံဒီအများကြီးသူ့မှာရှိတယ်ဒါဖယားကမရောမရောနေရာဦးတီလည်းပေးတယ်စေဖို့ပဲပေးတယ်မရောနေပတ်စံဘယ်လိုမှချင်းငါထပ်ပေးမယ်ကွာ hallelujah တင်းကြီးလို့မရဘူးအာမင်ငါပတ်စံမလို့ရှိတော့ဘူးလို့ပြောလို့ရမရတော့ဘူးဖယားကထပ်ပြီးတော့ပြီးတော့မှာဖြစ်တယ်အာမင်Hallelujah. တင်ရတာမကုန်သေးဘူး။အရင်တော့ကတော့ရတာကုန်တယ်။ကုန်မြန်လိုက်တာ။အခုတော့ရတာတော့မကုန်သေးဘူး။ထက်လာတယ်။ဟိုချန်နယ်ကနေတက်လာတယ်။ဟိုကနေပြန်လာတယ်။ပိုက်ဆိုင်ကြီးရတာမောသွားတဲ့ချင်းနေတဲ့ဘုရားကတင်းကိုကောင်းကြည့်ပေးခြင်းတဲ့ဘုရားခင်တဲ့။ရှန်ထက်စွာကောင်းကြည့်ပေးမှာပြည့်တယ်။ပိုးရှန်စွာကောင်းကြည့်ပေးမှာပြည့်တယ်။ကျမတို့ဝင်းခေါင်းဆောင်တွေ parking တွေဆရာကြီးစော်လင်းအောင်လို့ဆမဆာဆရာရှော်တို့တကယ်ခုချိန်မှာဒီကာလရောက်နေတာသူတို့ညောသူတို့ကိုယ်နဲ့ပိုက်ဆံမကိုင်းတော့အရာလို့ရှုပ်လို့နေတိုင်းမှာဝင်ဝင်ဝင်နူးနေတာသူများတွေတုံးလေးနှစ်စာကသူတို့တရက်စာဖြစ်နေတာဖခင်ပြည့်တဲ့ကောင်းကြီးကာလရောက်လာမှာဟာလေလုယာဖခင်ကပြည့်အဲ့ဒီကောင်းကြီးကိုဒီနေ့မှာကျွန်တော်တို့ပေးတော်မှာဖြစ်တယ်ဟာလေလုယာဖခင်တောင်းရင်မငင်းပါနဲ့ဖယားကတင့်ကိုတုံးလို့တော့မကုံနိုင်တဲ့ဘဝကိုပေးချင်တော့ဖြစ်တယ်အချို့ကဖယားကိုမာယွန်းစွာမြင်ကြတယ်ဟာဒီတင့်တော်ဆဲပွတ်တဲ့ဘုအကြောင်းပြောတယ်တင့်တော့ပြောနေတာဟာလေလုယာအာမင်ကျမတို့မှာရှာအလုံးကိုမိသားစုကိုချစ်လို့ကျမတို့ရအောင်ပြောပြနေတာဖြစ်တယ်တကယ်တော့အခွင့်အရေးဖြစ်တယ်ဟာလေလုယာတင့်ကိုဖယားခင်ကကိုအခုရတာတော့မကုံသေးဘူးအခုရတာတော့မအများကြီးကြံသေးတယ်ဒါမဲ့မရဘူးထပ်ပေးမှာအဲ့ဒီချိန်မှာတင်ဟာလူတွေများစွာကိုကဲတင်လို့ရမယ်လူတွေများစွာကိုကူညီလို့ရမယ်ပြီးခဲ့တဲ့ပတ်မှာတိုင်းမှာမီလီယံနဲ့ပတ်စံကုန်တာနိုင်ငံခြားသားတွေခေါ်ထားတာမြန်မာပြည်လျာတိတိကလူတွေခေါ်ထားတာမီလီယံနဲ့ငှားတာတောင်မှမလေးငွေအများကြီးကုန်နေပြခန်းငှားတာတောင်မှဆရာဒေးဗစ်လာတယောက်ထဲကုန်တာဝန်ယူပလိုက်တာဝေါဖျက်ခဲ့တဲ့နေပဲမှာကျွန်တော်ကိုရောက်စေချင်တယ်မိတ်ဆွေတို့သူကိုကိုွေတဲ့ဖယားနဲ့ကျွန်တော်ကိုကိုွေတဲ့ဖယားပါထူမပါရီထူးရှားနေတာလေတူတူပဲတင့်ကိုလည်းပေးမှာအဲ့ဒီကာလကျွန်တော်တို့စီရောက်လာမှာဟာလေလုယာအာမင်တုံးလို့မကုန်နိုင်လို့ဘုရားသခင်ဘယ်မှာတုံးရမှာလဲမေးတဲ့ကာလရောက်လာမှာကိုရောပိတ်ဆံတွေအများကြီးပဲဘယ်မှာတုံးရမှာလဲဆရာရဲ့တကယ်မေးတာနော်တကယ်မေးတာတို့ရဲ့ဝင်ငွေတွေအများကြီးရှိတာဟာတို့စိတ်ဆန္ဒအတိုင်းရှောက်ပြီးလုပ်နေတာမဟုတ်ဘူးဘုရားကမေးတာဘုရားသခင်ဒီပိတ်ဆံဘာလို့ရမှာလဲဖယားခင်ကစင်ရဲ့သားတွေကိုလှူပါလို့ပြောရင်ထူတယ်။မငင်းဘူး။ဖယားကတင်းထောင်လှူပါစနဲ့တင်းထောင်လှူတာ။ဖယားကတင်း900အဲ့မှာလှူတင်း900လှူတာ
အဲ့ဒီကာလရောက်လာမှာမိတ်ဆွေဒါကြွေရတယ်လို့ခေါ်တာဖခင်ကကျွန်တော်တို့အဲ့နယ်ဘဲမှာရောက်စေခြင်းနဲ့ဘုရားပေးတယ်အာမင်ပြီးတော့ဦးသီးတွေဖခင်လူတွေကိုပေးလို့ရတယ်အာမင်အာဗြဟံမှာဖခင်ကသူ့ကိုလူမျိုးကြီးရဲ့ဖခင်လို့ပြောထားတယ်ကတိတော်ရင်လာတာဒါမဲ့မဖြစ်သေးဘူးဒါမဲ့ကဘာတန်ခန့်ကြီးဆက်ရှိကိုကျွန်တော်တို့ဖတ်တဲ့အခါမှာမဖတ်တော့ဆက်ရှိကိုကျွန်တော်တို့ဖတ်တဲ့အခါမှာအာဗြဟံကဘေးအချိန်မှာဖခင်ကတိတော်သူ့မှာပြေဆုံးလာတယ်ဆိုရင်ဖယားလူတွေကိုကောင်းချီးပေးတဲ့အချိန်ဖြစ်တယ်။အာမင်။အာဗြဟံအိမ်မှာအဲ့တဲ့တုံရောက်လာတယ်။အာဗြဟံကတည်တဲ့ဒီလူကတာမန်လူမဟုတ်ဖယားလူတွေ။အာဗြဟံကကြီးတဲ့အိမ်မှာခေါ်ပြီးမှအကောင်းဆုံးအဲခံတယ်။အကောင်းဆုံးအစားတောက်တွေကိုကျွေးတယ်။အကောင်းဆုံးသူ့ကိုအဲခံတယ်။ဝေါးဟာလေလုယာ။အဲ့ဒီခါမှာအဲ့ဒီကောင်းကင်တမန်ကဖယားသခင်ရဲ့ကောင်းကင်တမန်ဖြစ်နေတာ။အဲ့ဒါကောင်းကင်တမန်ကငါဒီတိုင်းတော့မပြန်ချင်ဘူးငါနေ့ဟောတဆောင်တကူပေးမပြန်မယ်ဖယားခင်ကဘလို့မျိုးဖယားလဲတိလာကျမတို့ဖယားနိုင်ငံတော့ပါဝင်မယ်ဆိုရင်ဖယားခင်ကငါဒီတိုင်းတော့တိကောင်ငါမလွတ်ဘူးငါတင်းကိုတကူခုကောင်းချီးပေးချင်တယ်အဲ့လိုမျိုးဖယားဖြစ်တယ်အာမင်ဖယားခင်ကကျမတို့ကိုနေ့တိုင်းမှာရှာနေတာအကောင်းချီးပေးချင်လို့ရှာနေတာဖြစ်တယ်ကျမတို့ကိုပေးခိုင်းတာအကောင်းချီးပေးချင်လို့ပေးခိုင်းတာဖြစ်တယ်အာဖမ်ကဖယားလူတွေကိုကောင်းဆုံးအဲခံတယ်အကောင်းဆုံးချီးမွေးတဲ့ခါမှာကောင်းကြီးတမန်ကငါဒီတိုင်းတော့မပြန်ချင်ဘူးဝေါငါဒီတိုင်းတော့မပြန်ဘူးငါနေ့တော့တခုခုပေးမှရမယ်အာဖမ်ကမပေးနဲ့ဆင်လည်းမရတော့ဘူးငါမရအောင်နေ့တော့တခုခုမှပေးမှရမယ်ဟာလေလုယာနောက်နှစ်ဒီချိန်မှာသင်ဟာတားကိုရလိမ့်မယ်ဝေါဟာလေလုယာကျမတို့လေဖယားကတိတော်ရှိတယ်ငါအောင်မင်းမယ်ငါကြည်ဝမယ်ငါစိုးစားမယ်ကျမတို့ကြီးကျယ်ဆုတောင်းဖယားကတိတော်လည်းရှိပြီးသားငါတို့ကမင်းစည်းစိမ်ရှိတော်ယေဘုယျမျိုးငါတို့ဟာနော်စည်းစိမ်ရတတ်တဲ့အစွမ်းနဲ့ပြည့်စုံတဲ့သူဖြစ်တယ်ကြွေဝန်ခံတယ်တကယ်လည်းဟုတ်ပါတယ်အဲ့ဒီချိန်ဘယ်ချိန်ပြည့်စုံပါလဲသင်ဟာဖယားလူတွေကို bless လုပ်တဲ့ချိန်ဖြစ်တယ် hallelujah ဘယ်ချိန်မှာပြည့်စုံမှာဘယ်ချိန်မှာကတိတော်ကိုတတိတကြဘယ်ချိန်မှာသင်ကတိတော်ရမှာလဲဆိုရင်ဖယားလူတွေကိုသင်ကောင်းကြည့်ပေးတဲ့အခါမှာတိတိကျကျတဲ့အချိန်ရောက်လာမှာဖြစ်တယ်။အာမင်။အာဗြဟံကတိတော်ရှိပြီးသားပဲ။ငါနှင်းကလူမျိုးကြီးဖြစ်စေမယ့်ကတိတော်ရှိပြီးသားပဲ။ဒါပေမဲ့ဘယ်အချိန်လည်းမသိရအောင်။ဒါပေမဲ့အာဗြဟံကဖယားလူကောင်းကြီးတမန်၃ယောက်ကိုအကောင်းဆုံးအဲခံတယ်။သူ့မှာရှိရှိတမန်များအားလုံးကိုပေးတယ်။အကောင်းဆုံးအစားအစာကျွေးတဲ့အခါမှာအဲ့ဒီကောင်းကြီးတမန်တွေကနောက်နှစ်ဒီချိန်မှာငါတင်ဟာတားကိုဖယားလိမ့်မယ်။ဟာလေလုယာကတိတော်တော့ရှိပါမယ်ဘေးချိန်လည်းမတိရပါမယ်ဖယားလူတွေကိုကောင်းချီးပေးတဲ့ချိန်မှာကတိတတိတကြချိန်ရောက်လာတာနော်နောက်နှစ်ဒီချိန်မှာသူတို့ပြောတဲ့အတိုင်းပဲနောက်နှစ်ဒီချိန်မှာသူသားကိုမွေးရတာကိုဖယားကပေးတယ်အာမင်အာမင်ဟာလေလုယာဖယားကတင်ကိုအဲ့ဒီကာလကိုရောက်စီမှာဖြစ်တယ်ကျမတို့တွေဟာဖယားလူတွေကို bless လို့ပြောလို့ကျမကိုယ်တိုင်ကျမခေါင်းဆောင်တယ်ကျမဝိညာဉ် making parking တယ်ကျမဘေးဖို့ဆွတောင်းတာဖြစ်တယ်ကျမကပြီးတော့တော့ပဲဖြစ်ချင်တယ်ယူတော့တော့ဖြစ်ချင်ဖခင်ကပြီးတော့သူကမင်းနဲ့ပို့ပြီးကောင်းချီးပေးတဲ့ဖခင်ဖြစ်တယ်ကျမလူတွေကိုမိနေခံမှာဘေကန္တမှာငါကုငီပေးလို့ရမလဲဘေကန္တမှာငါသူ့ကိုမဆာပေးလို့ရမလဲကုငီလို့ရတဲ့ကန္တမှာကုငီဖို့ကျမမင်းနဲ့ဆင်တင်ဖြစ်တယ်ဘာကြောင့်လဲဆိုတော့ဖခင်ကကျမကိုဒီထက်ပို့ပြီးကောင်းချီးပေးနိုင်တာမလို့ဖြစ်တယ်အာမင်ပေးတော့သူလုံးပါယူတော့တယ်မလုံးပါနဲ့ဖခင်ကပေးတော့သူကိုပို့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 ပေးတဲ့ဖခင်ဖြစ်တယ်ရှန်ထက်စွာကောင်းတဲ့ပေးတဲ့ဖခင်ဖြစ်တယ်ဖခင်ကအဲ့ဒီကာလကိုရောက်စီတော့မှာဖြစ်တယ်တင်ဘရောမဆင်းရဲလို့မရတဲ့သူဖြစ်လာမယ်ဝေါဟာလေလုယာကျွန်တော်တို့ရေခေါင်းဆောင်ဆရာယောရှုပါပြောလဲဆိုတော့ငါကားတဲ့ဆင်းရဲလို့မရတဲ့သူဖြစ်တယ်တဲ့ဝေါအာမင်ဆင်းရဲလို့ကိုမရတော့ဘူးအကြောင်းလဲဆိုတော့သူဟာဖခင်ကောင်းကြည့်ပေးလို့ရတဲ့ကာလရောက်ပြီမလို့ဖြစ်တယ်။ဖယားပေးလို့ပြောတဲ့ခါမှာဘာမဆိုပေးခဲလို့ဖြစ်တယ်။ဖယားကစွတောင်းပါလို့ပြောတဲ့ခါမှာဘလို့ချင်းနေဆိုစွတောင်းခဲလို့ဖြစ်တယ်။ဖယားကအစာရှောင်ပါလို့ပြောတဲ့ခါမှာရက်တရလားရက်နရလားဘေးချင်းလဲဖယားတောင်းရင်တောင်းတယ်လို့ပေးတဲ့ခါမှာစင်ရဲလို့မရတော့စင်ရဲလို့စင်ရဲတဲ့စီးမှာပါလို့မရတော့မလို့ချင်းလို့လည်းမရတဲ့ကာလရောက်လာမှာ။ hallelujah ဖယားပေးချင်တာအဲ့ဒါဖြစ်တယ်မိတ်ဆွေအာမင်ဒီမှာရှက်တည်းအားလုံးကကြွေပါတဲ့တော်ဖြစ်တယ်ဒီနေ့ကနေစပါးပဲမှာအဲ့ဒီငွေရည်ချေယုံကံဘွားကနေလွမြောက်ဖို့ကျွန်မဆွတောင်းပေးခြင်းနဲ့
အာမင်ကျွန်မကိုယ်တိုင်ငွေတဲ့အရာယုံကန်တဲ့ဘဝကနဲ့ဘုရားကလွတ်မြောက်ခြင်းကိုပေးတယ်တင့်ကိုလည်းပေးမှာဖြစ်တယ်အာမင်အားလုံးမတရားပြတဲ့တက်ကိုဆက်ကဆူတောင်းရ